အရောတက်ကလေး2531ခုနှစ်ဘောဇာတက်ကလေး1356ခုနှစ်နွေဥတုအယုံလာပြည့်ကျော်7ရက်နေ့ညတွင်သကိုင်းတိုင်းသကိုင်းတောင်ယူအရေးကြပါရဲ့သောက်သိမ့်ကြောင့်သိမ့်ကြောင့်တိုင်းနဲ့ဆယ်ကြိမ်မြောက်ကျင်းပအပ်သောဓမ္မနုပဒနာတတိပဌာန်တေသကံတရားအလုတ်ပေးပွဲ၌ဟောကြားအပ်သောသယုဒ္ဓမိကေသကာထာဝေကသယုပါဠိတော်၌လာသောအလူချောင်မျိုးအကျူပေးတရားတော်တဲ့ဘုန်းကြီးတို့ဒီသကံဝေရမှာအများဆုံးသူဒ္ဓနိကြတဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့လည်းဖြည့်အောင်လို့အလူချောင်မျိုးအကျူပေးတရားကိုဘုန်းကြီးတို့ဟောကြားနိုင်ကြရအောင်ဒီတရားကိုမဟောမိမနာမိတရားပန်ရှင်ဖြစ်တော်မူသောသေနီယသုံးလောကထောထာသာဓုညုမြတ်စွာဘုရားရှင်ကိုရမေကြီးကိုခိနာတော်နာကအမိရတဲ့ယဟန္တာအရှင်မြတ်များရှိခိုးတဲ့ခိနာတော်နာကဘုရားရှိခိုးပြီးရှိခိုးကြည့်ယူကြအောင်ဘုဒ္ဓဘောဓယတိတိတိဓာနောယောဓမ္မတာယသာဓမ္မတာယတန်တော်ဓမ္မံဒိဋ္ဌဝတရဏာယသာနေဘူးတော်နိဗ္ဗာန်တရားတန်လောကတရဏနမိယောနာကောဗုဒ္ဓနာကအမိယာတိအစိမ်မယသုံးလောကထောတာအကျင့်မြတ်စွာဘုရားသည်လောကတရဏလောကသုံးပါးရဲ့ကိုးစားတစ်ခုဖြစ်တော်မူသောယောနာကောဗုဒ္ဓနာကအမိယာတိအစိမ်မယသုံးလောကထောတာအကျင့်မြတ်စွာဘုရားသည်ဗုဒ္ဓသစ္စာလေးပါးမြတ်တရားဘုပ္ပံကြားတွင်ကိုရတိုင်းထိုးသိသိမြင်တော်မူပြီးသည်ဖြစ်၏ဘောရာယသာကျွတ်တိုင်းသူဘောဘောလူတို့ကိုယ်တော်မင်းသစ္စာလေးသိင်းကိုတို့တွင်သိမြင်ကြပါသည်ကျိုးမှာ၎င်းတန်တော်ဣန္ဒြေချောပတရားမြေလေးကိုယ်တော်ရင်ကြည်တော်မူသည်ဖြစ်သည်ဖြစ်၏ဓမ္မဒါသာကျွတ်တိုင်းသူဘောဘောလူတို့ကိုယ်တော်မင်းဣန္ဒြေချောသိင်းတို့ယဉ်ကျေးကြပါသည်ကျိုးမှာ၎င်းတန်တော်ကိလေသာအဘုခပင်တော်မှာကိုယ်တော်ရင်ချမ်းရင်တော်မူသည်ဖြစ်၏သမထာသာကျွတ်တိုက်သူသူဘောဘောလူတို့ကိုရုံမင်းကြီးလေသာအခုခပင်းတို့မှာချမ်းကြပါနဲ့ကျိုးမှာ၎င်းဒိဏဝသံဃာနေဝံခေချံကိုကုသတုကြောင့်ကိုရတိုင်းမှာကန့်လို့ရောက်တော်မူပြီးသည်ဖြစ်ရသည်နင်ကရဏာသာကျွတ်တိုက်သူသူဘောဘောလူတို့သံဃာနေဝံခေချံကိုကုသတုကြောင့်မှာကန့်လို့ရောက်ကြပါသည်ကျိုးမှာ၎င်းနေဘုတော်ကြီးလေသာပြိဋိဘံလေးချိန်တိုင်းအောင်ပွဲခံပြီးမကြံဘူးဝိကိုရတိုင်းညင်းတော်မူပြီးသည်ဖြစ်၏နိဗ္ဗာန်ရာသကျွတ်တိုက်သူဘောဘောလူတို့ကိုယ်တော်မရင်ကိလေသာအဖို့ကပင်းတို့မှငြိမ်းကြပါနဲ့ကျိုးငါ၎င်းဓမ္မအလင်းတိန်နဲ့တရားစကုဓမ္မဘွေသိန်းနဲ့တရားစကုဒီသေးသည်45ဝါကာလကြောင့်ဂရုလာရှိတဏ္ဍလူအားဖြင့်ဟောကြားတော်မူခဲ့သည်လောကတရဏလောကသုံးပါးကိုးစားတစုဖြစ်တော်မူသောတဏ္ဍကဗုဒ္ဓနာကအမိယတိသိနေရသုံးလောကတို့သာထိုမြတ်စွာဘုရားကိုအံသူရောသူမြတ်လူနေလာတို့ကျေနာမြော်ဗျာတိတော်သည်နမိနမမိမင်္ဂလာသရဏလည်းဥဒ္ဒနာကြည်သောကိုယောဘုသောမြတ်တို့ကိုလျို့ရှိကုန်နေပါ၏ရှင်ဗျာမယံပြောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆုံးသမုတ်အကျော်နှုတ်တော်သည်နမိနမမမင်္ဂလာသရဏလည်းဥဒ္ဒနာကြည်သောကိုယောဘုသောမြတ်တို့ကိုလျို့ရှိကုန်နေကြပါကုန်၏အရှင်ဗျာဣမိနဗုဒ္ဓဗနာမိနဤလိုဘုရားရှင်အရှိကိုကြောင့်ဖြစ်သောဗနာမကုသိုလ်စေတနာကြောင့်မိမမိမိအောင်ကျွတင်အောင်မြင်အောင်ရောဘုရားတပည့်တော်ဤဘုရားမင်္ဂလာအောင်ရန်ငယ်ဆောင်အောင်စုတောင်းသည်အောင်ကြောင့်စင်သာအောင်မင်္ဂလာသည်ဘဝတူညီကြီးလက်ခမလွယ်လာသူဆက်ဆက်မသွေအမှန်မင်းဖြစ်ပါစေသတည်းဣမိနဗုဒ္ဓဗနာမိနဤသို့ဘုရားရှိခိုးကြောင့်ဖြစ်သောဗနာမကုသိုလ်စေတနာကြောင့်ဟောဒုမန္တံဘေးမျိုးကပဲယံမျိုးဆဲ့အောင်ဝဲလိုတာတင်တော်စဉ်ပြိဿာပေါင်းလို့ဤဆရာမင်္ဂလာအောင်ကြီးကြီးစွာသူရကားရဲ့ရာပြန်ဆင်းဆင်းနေလို့ပွင့်လျက်အောင်ဝင်းအောင်လန်းအောင်ပန်းအောင်ကြီးအောင်စီမင်္ဂလာအောင်ရအောင်ကြောင့်အသူများမင်္ဂလာပေါင်းသည်ဘဝတူညီကြီးလက်ခမလွဲလာသူဆက်ဆက်မသွေအမှန်မင်းဖြစ်ပါစေသတည်းအလုချောင်မျိုးအကျိုးပေးတရားကိုမဟောမိမနာမိကိုသင်ပြတတ်တဲ့ပုဗ္ဗကိစ္စပရိက္ခာများကိုပြုပြတာအလုချောင်မျိုးအကျိုးပေးတရားကိုဟောကြားနာကြသူဆိုတော့ဒီတရားတော်ကဘုန်းတော်၆ပါးသခင်တရားမင်းမြတ်ရှင်ကိုရမြတ်ကြီး
ဘယ်ဒီဒါနဘယ်လောကမှာသတင်းသုံးတော်မူခြင်းဘယ်ပုဂ္ဂိုလ်အကြောင်းပြုပြီးတော့ဟောကြားတော်မူတာလေ။ဘယ်လိုဘုရားရှင်ကုရမကြီးအခါရပါတောင်းတည်တည်စီတွင်ကြောင်းတော်မှာသတင်းသုံးတော်မူ။အဲလိုဘုရားရှင်ကုရမတောင်းတည်တည်စီတွင်ကြောင်းတော်မှာသတင်းသုံးတော်မူတဲ့အခါ၏တနေ့သောညတန်းကောင်ရံအချိန်ခါမှာအမျိုးအမည်အလွယ်အပြည့်မတင်ရှားတဲ့တာဝရိသနတ်ပြည်ထဏနတ်လောကကနတ်သားတယောက်ရောက်လာ။ဘုရားရှင်ကုရမကြီးသတင်းသုံးတဲ့သောတိပိဇေရုံကျောင်းတိုက်ကြိုင်လုံးကိုကိုယံကိုဝါတန်သာဗလာအယံဝါတကုဣတိပအယံဝါတကေထုံးနေတော့ပါသေးပြီတော့ဘုရားရှင်ဗရမြတ်ကြီးကိုအယိုသေးအလေးမြတ်လက်ဥချီမို့ရှေခိုးပြီးတော့မှအမေဘုရားပြတနာမိအမေဘုရားပြတနာကတော့သူကအကုန်လုံးမေးပြီးမှဘုရားရှင်ဗရမြတ်ကြီးကလည်းအကုန်လုံးပြန်ဖြေလိုက်တာပါပဲဘယ်လိုကတော့တစ်ခုမေးတစ်ခုဖြေနေတယ်အဲ့လိုအလုံးသွင်းမိအောင်ပေါ့လေပြိတ္တလည်းမှတ်မိအောင်အဲ့လိုဟောကြနာကြရအောင်မေးတော့မှတော့သူကအကုန်လုံးအမေးကြီးပဲမေးပြီးတော့မှမြတ်စွာဘုရားကလည်းအဖြေကြီးဖြေလိုက်တာပါပဲအခုတမတော့အမေးတစ်ချက်အဖြေတစ်ချက်အဲ့လိုခေါ်ကြနာကြရအောင်နတ်သားကဗာမေးလေဆိုတော့ဆိုကြည့်အဘယ်ပစ္စည်းဟာဘယ်လူကဘလခွန်အားလူသည်နီအဘယ်ပစ္စည်းဟာဘယ်လူကဘလခွန်အားလူသည်နီအဘယ်ပစ္စည်းယာဘေလူကဘလခွန်အားလူသည်နီဘာသူကမေးတာနတ်သားအမျိုးအမည်အလွယ်အပြည့်မတင်ရှားတဲ့နတ်သားတယောက်ကမြတ်စွာဘုရားတဲ့အဘယ်ပစ္စည်းကိုလူလို့သိရင်အလူကံပုဂ္ဂိုလ်အခွန်အားကိုလူရာရောက်ပါသည်နီလူတယ်လူတယ်ဆိုတဲ့နေရာမှာကကိုယ်အကျိုးကိုမမျောနဲ့အလူကံပုဂ္ဂိုလ်ရဲ့တည်းရဲ့ရမယ်အကျိုးကိုမျောပြီးတော့မှလူတာအဘယ်ပစ္စည်းကိုလူလို့သိရင်အလူကံပုဂ္ဂိုလ်မှာခွန်အပ္ပလတိကောင်းသွားလို့အလူကံပုဂ္ဂိုလ်ရဲ့ခွန်အားကိုလူရာရောက်ပါသည်ဒါမေးတာနော်မှန်ပါဗျာအဲ့ဒါဘုရားရှင်ကလည်းမြည်သူကမေးတာကတစ်ခုပဲမေးတော့ဘုရားကလည်းတစ်ခုပဲပြန်ပြီးတော့ဖြေတယ်ပေါ့ဆိုကြည့်ဇာတောက်တရားပါသူရန်ကဘလခွန်အားလူသည်ဒီသာသောတရားပါသူရန်ကဘလခွန်အားလူသည်ဒီသာသောတရားပါသူရန်ကဘလခွန်အားလူသည်ဒီပိုင်းတို့ကသကံဝဲမှာနည်းနည်းစွာနှီးစွာအပြောရမကအချိုကြီးစသည်ဖြင့်ကဲမလူဘူးလားလူပါပါဘုရားအဲ့ဒါတည့်ရဲ့အားဖြင့်ဘသူတွေမှာဖြည့်ချင်းအကျိုးရလဲဆိုအလှကံပုဂ္ဂိုလ်တွေမှာမရဘူးလားရပါပါဘုရားဘယင်းတို့တရားဟောနေတာဘာအားနဲ့ဟောနေတာလဲအာဟာရပါမနဲ့မတူဘူးလေအာဟာရအားနဲ့ဟောနေတာပေါ့အာဟာရသမဏကမစားလို့သိရင်တရားဟောလို့ရရပါပါယောဂီတွေလည်းကဘာအားနဲ့နားနေတာလဲအာဟာရပါဘုရားအာဟာရအားနဲ့နားရတာအာဟာရမရှိလို့ရှင်ဟောဤဓမ္မယုတ်ကိုရောက်အောင်လာနိုင်တော့ဘူးကြောက်ခွေးနေရောဟုတ်ပြီလားမှန်ပါဗျာသဗ္ဗေတ္တအာဟာရထိတိကာဤကရမမန္တမြတ်မှာအာဟာရတန်တီယာမီယာရှိတယ်အာဟာရမရှိဓမ္မအစက်ကခွန်ကြီးရဲ့ရေအစက်ကြတော့ဘလောက်လဲဒါလည်းသူတို့အကုန်သိတာရေအစက်ကြတော့ဓမ္မနဲ့တည်းဟုတ်ပြီလေအဲ့ဒီရေမတော့ရလို့သိရင်လည်းကေယောဂီတွေအားရှိမှာလားရှိပါဘူးအရှိအဲ့တော့ဇားစရာတွေတောက်စရာတွေအဲ့ဒါအစုကံပုဂ္ဂိုလ်ရဲ့ခွန်အားဘလောက်ကိုလူလိုက်တယ်ကိုအားညာအားမကောင်းသေးဘူးလားကောင်းပါဗျာဒါကြီးကိုအားညာကောင်းတော့မှတရားတွေနားလို့ကြားလို့အထုလို့လည်းမရဘူးလားမရပါဘူးဗျာတရားတွေအဲ့တော့အလူကံပုဂ္ဂိုလ်ကိုအဲ့ကိုအားညာအားကိုကောင်းစေတတ်တဲ့အလူကိုလူလိုက်ခြင်းညာအလူပေးတဲ့ပုဂ္ဂိုလ်တွေမှာကိုအားညာကောင်းရတဲ့အကျိုးကတောင်းစရာလူသေးလားလူပါဘူးလူတော့ဘူးတောင်းလို့သိရင်တော့တကယ်တောင်းလို့ဆိုတဲ့တပည့်တော်တို့သည်ခဏတာများအစာပြေစေတတ်တဲ့ကုသဇရာတောက်တရားတွေလူရတဲ့ကုသိုလ်ကောင်းမှုကံကြောင့်တဏှာတိဥသောဆာလောင်းမှုလုံးဝကင်းငြိမ်းတဲ့နိဗ္ဗာန်ကိုရောက်ရပါလို့ဤတဏှာနိဗ္ဗာန်ကြတော့တဏှာရှိသေးလားရှိပါပါဘုရားတဏှာမရှိလို့ဒီရှားရဖွေရစားရတောက်ရတယ်ဆိုတာရှိသေးလားရှိပါပါမရှိတော့ဘူးနိဗ္ဗာန်ချမ်းသာဆိုတာဘယ်တော့ကောင်းတယ်မေးလို့ဒီခံစားလို့လည်းမကုန်နိုင်ဘူးခံစားကြတဲ့လောက်ခံစားလို့ကုန်အောင်မလားကုန်ပါပါဘုရားလောကမှာမိမိတို့သိသိချမ်းသာတွေရှာခံစားလို့ဒီတရားကုံသွားမကုံလို့ခံစားပြန်ရင်လည်းပင်မမပင်မလို့ခံစားပြန်ရင်လည်းဝသွားပြီလို့ဒီလိုရှိနိဗ္ဗာန်ချမ်းသာကြတော့ခံစားခြင်းတော့ခံစားလို့လည်းမကုံနိုင်ဘူးမကုံနိုင်လို့ခံစားပြန်တော့လည်းအဲ့ဒါမဝနိုင်ဘူး
မမလို့ခံစားကြရတယ်မပင်မဘူးဆိုတော့ခံစားတဲ့ကိစ္စကြီးကခံစားပြီးခံစားရင်ခံစားပြီးခံစားရင်ခံစားလို့ပင်မဆင်းရဲမှုလည်းမရှိသေးပဲနဲ့ချမ်းသာတယ်ဆိုတော့ဘလောက်ယူခြင်းစရာကောင်းတယ်ဟုတ်ပြီလားအဲဒါကြောင့်တပည့်တော်တို့ကခဏတည်းများအစာပြေစေတတ်တဲ့ကိုယ်အညာကိုကောင်းစေတတ်တဲ့ဆံကဲပဲပေါ်တင်ချူခြင်းရတာအပြာသာတဲ့လူရတဲ့ကုသိုလ်ကောင်းမှုကံကြောင့်လောဘသာလောမုတ်သိခြင်းမရှိတဲ့လောဘစားစရာတောက်စရာကိုမလိုတဲ့နိဗ္ဗာန်ချမ်းသာကိုရောက်ရပါလို့ဤတောင်းရင်ဉာဏ်မျိုးပဲတောင်းရဟုတ်ပြီလားအကြသွားပြီတော့မတောင်းနေတော့ဒါကတခုမဲလို့တခုဖြစ်တာတကယ်တမ်းကြလို့သိရင်တော့ဘုရားကြီးကဆွမ်းအကျိုးက၅ပါးဒါက10ပါးလည်းရှိတယ်၅ပါးလည်းရှိတယ်ဖြောရင်အကျိုးကလည်း10ပါးဒီလိုရှိတာဟုတ်ပြီလားယခုအကျိုးကိုတောင်းလို့သိရင်လည်းတဏှာပိကိုဆံလုံးမုတ်တယ်မကင်းရနိဗ္ဗာန်ရောက်ရပါလို့ဤဒါပဲတောင်းနော်နောက်တခါဆိုကြည့်အဘယ်ပစ္စည်းယသေးလူကသူပသင်းဝါလူတည်းနီအဘယ်ပစ္စည်းယသေးလူကသူပသင်းဝါလူတည်းနီအဘယ်ပစ္စည်းယသေးလူကသူပသင်းဝါလူတည်းနီအဘယ်ပစ္စည်းကိုလူလိုသည်အလူကံပုပ္ပယ်ရုပ်ဆင်းအင်္ဂရူပကာယလှပချုံမတော်အဆူရာရောက်ပါသလေဒါမေးတာဟုတ်အလူကံပုပ္ပယ်မှာကြည့်ရချက်ချင်းရုပ်ဆင်းအင်္ဂရူပကာယလှပသွားစေတဲ့အလူကိုလူရာရောက်ပါသလေလို့အဲ့လိုမေးတော့ဘုရားရှင်ဗြဟ္မကြီးကတို့ကြည့်အထေဝုတ္တယပါအထေဝုတ္တယပါသူရံကာသူရံကာဥပသင်းဝါလူတည်းဒီဥပသင်းဝါလူတည်းဒီအထေဝုတ္တယပါအထေဝုတ္တယပါသူရံကဥပသင်းဝါလူတည်းအတေဝုတ္တယပါသူရံကဥပသင်းဝါလူတည်းဘာရင်တော့အစင်ကောင်းတဲ့လူမအဝတ်တောင်းမှအကုတ်လို့သကပုံမရှိဘူးလားရှိပါပါလူမဘာကြောင့်လှတာလဲအဝတ်ကြောင့်တောင်းမှဘာလို့ကြည့်လှတာလဲအကုတ်မကုတ်တဲ့တောင်းလှလာဘိုးမတဲ့လူလည်းလာလားအဲ့တော့ဝိဇ္ဇာယုံဇာခြုံဇာခင်းဇာအသိလှတဲ့အဝတ်တွေအချုပ်တွေအယုံတွေအခုမျက်နှာတော့ဘဝတို့လက်တော့ဘဝတို့စသည်ဖြင့်အဲ့ဒါမျိုးကိုလှူဒန်းလိုက်လို့ရှိရင်အလူကံပုဂ္ဂိုလ်ဒါလေးကိုဝတ်လိုက်မယ်ယုံလိုက်မယ်အာဒီလက်တော့မျက်နှာတော့ဘဝတို့စသည်ဖြင့်ခြုံလိုက်မယ်ဆိုလို့ရှိရင်မလှပါဘူးလားလှပါပါလှပါအလူကံပုဂ္ဂိုလ်မှာတည့်ရလှသွားခြင်းညာအလူပေးတဲ့ပုဂ္ဂိုလ်မှာလှတယ်ဆိုတဲ့အကျိုးပြန်မပေးဘူးလားပေးပါပါပေးတယ်ဒီထဲမှာမလှခြင်းတဲ့ပုဂ္ဂိုလ်ပဲနှစ်ယောက်ပါလားမပါပါဘူးဗျာတယောက်မှမပါဘူးရှင်းပါပါမကုန်လို့လှခြင်းကြတယ်ရှင်းပါပါဟုတ်လှကြကြတယ်နော်အေးလှခြင်းလို့ရှိရင်ဘာတူရမှာလဲအထေဝုတ္တယလို့ဟုတ်ပြီလားမှန်ပါဗျာအင်းတို့သာသနာတော်မှာနာမည်ကျော်ဖြစ်တဲ့နောက်ဆုံးဘုရားကြတော့ဥပ္ပလဝန္တာထေရီမရှိဘူးလားရှိပါတယ်ဗျာဥပ္ပလဝန္တာထေရီဆိုတာကတကုရာမှာရှင်မောက္ကလံကိုတော်ကြီးကြီးကဲ့သို့ဘိက္ခုနီမတွေထဲမှာတကုအကြီးဆုံးဒီဥပ္ပလဝန္တာထေရီပညာရာမှာတကုအကြီးပညာရာမှာကထားလာတကုအကြီးဆုံးကပညာရာမှာပညာအကြီးဆုံးကခေမာထေရီဟုတ်ပြီလားမှန်ပါဗျာဘိက္ခုနီမတွေထဲမှာပညာအကြီးဆုံးလေဝဲရန်ဘိက္ခုနီမကဘာလို့လဲခေမာထေရီတကုတ်ကြီးတဲ့ခြေဒီမကလက်ရရန်ခြေဒီကပါလေလက်ဝဲရန်ကဥပ္ပလဝနာခြေဒီတဲ့ဟုတ်ပြီလားအေးဟိုအတိတ်ဘဝတုန်းကသူကဥမ္မာတန်ဒီဆိုတာမရှိခဲ့ဘူးလားရှိပါပါဘုရားဥမ္မာတန်ဒီဆိုတာနာမည်ကျော်အဲဒီဥမ္မာတန်ဒီမဖြစ်ခင်တုန်းကတဘဝကိုရှိလိုက်လို့တင်အဲဒီဥမ္မာတန်ဒီမဖြစ်ခင်တုန်းကဒီအမျိုးသမီးလေးကအမျိုးသမီးဆင်းရဲလေးအဲတော့သူတို့ပြည်မှာကဘာပွဲရှိလဲဆိုတော့ညက်ကပွဲသဘင်ရှိတော့အဲ့ညက်ကပွဲသဘင်မှာကအိမ်တွင်းဘုံမှာမကြံအကုန်ထွက်ပြောတယ်ပွဲအဲ့တော့သူတို့ကတော့အကောင်းဆုံးကဘာလဲဆိုဝုပန်းပစိုးလို့ဒီလိုခေါ်တာပေါ့ဝုပန်းပစိုးတော့ဘယ်နည်းတော့ဘယ်လိုလဲတော့မသိဘူးအဲ့ဝုပန်းပစိုးကအကောင်းဆုံးအမျိုးသမီးတွေဝတ်ကြအဲ့ဒီဆင်းရဲသူပါလေအိုမာဒမီလောင်းနေရလေးကအမေဘေးကိုအမေအဘေတို့ကျမဝုပန်းပစိုးဝုပန်းထမီပေါ့လေအရက်ကောအဲ့တော့ဝုပန်းထမီဝတ်ချင်တယ်ပေးပါဆိုတော့တို့ပေးစရာမရှိဘူးဒါကတရေသမီးတွေမှဝိထာတို့မှသင်ရတော့ဒီအဝတ်ကိုမပေးနိုင်ဘူးဆိုတော့ညီမဒီအဝတ်ကိုဝတ်ကျင်နေတဲ့အဲ့ဒီအဝတ်ကိုအမေတို့မပေးနိုင်လို့ဒီပေးနိုင်တဲ့အိမ်မှာသွားပြီးတော့ကျွန်ခံမေးအဝတ်အတွက်သူဘာလုပ်ပါလဲကျွန်ခံမေးဘာကြီးလဲတဏှာဟာတရဝါတွေကိုမြတ်အောင်ပို့လားရုပ်အောင်ပို့လားအခုကိုဘသာကိုအိမ်မှာနေတာအကောင်းသားအဝတ်ဝတ်ကျင်တော့
ကိုယ်လဲဝယ်မဝယ်နိုင်ဘူးပေးနိုင်တဲ့အိမ်မှာသူဘာသာလုပ်ပါလေ။ကျွန်တော်သွားခံနေတဲ့ညက်သွားလားရုပ်သွားလား။ရုပ်သွားတယ်ဟုတ်ပြီလား။မှန်ပါဗျာ။ဘိုင်းလို့သရာကသရဝတိကိုညက်တဲ့ညက်ညက်တဲ့ညက်တဲ့ဘဝကိုကိုးပေးတာကသရာ။တတဝတိကိုရုပ်တဲ့ရုပ်ရုပ်တဲ့ရုပ်အောက်ကိုရုပ်အောင်ချပို့တာကတဏ။ဘိုင်းနပိတာကဒီနေ့ဒီနေ့ဘာနဲ့ပေါင်းနေလဲ။တဏနဲ့ပေါင်းတယ်။ဩတော်လိုက်တဲ့တဏနဲ့ပေါင်းတယ်ရှိပါလား။ဒီလိုဆိုအောက်ဆင်းနေတယ်ဗော။ဟုတ်လား။ဘယ်လိုလဲပေါင်းရမှာလဲ။တရားနဲ့ပေါင်းရမှာ။တရားကမိမိကိုမြင်းတဲ့မြင်းမြင်းတဲ့မြင်းအောင်ပို့ပေးတာကဘယ်သူကပို့တာ။တရားပို့ပါဗျာ။အေးရုပ်တဲ့ရုပ်ရုပ်တဲ့ရုပ်အောင်နှိမ်ချတာကဘယ်သူလဲ။တရား။တရား။အခုဒီမျိုးသမီးလေးဘာနဲ့ပေါင်းတာ။တရား။တရားနဲ့ပေါင်းတော့ခုဘာဖြစ်သွားလဲ။ကျော်မဖြစ်သွားတယ်။ဟုတ်ပြီလား။အဲ့ဒါကြောင့်မဖြစ်သွားတဲ့ချိန်ကကြတော့အမလီသူကလည်းဝှစ်ရှင်လုံးလို့ပြီ။၃နှစ်ကို तू က၃ရက်လောက်ပဲရှင်တာ။လှုပ်လိုက်ရခိုင်းနှမြကိုတခါတည်းပြင်ပေါ်ပေါ်နဲ့အမလီဘာခိုင်းခဲ့တစ်ချက်မှမငြင်းဘူး။လှုပ်လိုက်တာ။ယောဂီတွေကဆဲကိုဆဲကဘာလောက်မထင်ဘူးလား။ရှင်ပါရဲ့။ရှင်းတယ်။ဆဲကိုဆဲကဘာလောက်ထင်တယ်ကြည့်ပါဦး။ဟုတ်ပြီလား။ကိုသေးလေးထင်တာ။ရှင်ပါရဲ့။အမလီဆဲကိုဆဲကဘာလောက်တို့ထင်တယ်ကြည့်ပါဦး။ဘုမာက3နှစ်ကို तू ကဘယ်လောက်ထင်တာ3နှစ်တဏ္ဍခိုင်းတာကြတော့ဒီတော့ပြင်ပေါ်လိုက်တာ3ရက်3နှစ်ကို3ရက်လောက်ပဲထင်တယ်အခုတဏ္ဍခိုင်းတာကြတော့6ရက်ကိုဘယ်လောက်ထင်လဲ6ကဘာလောက်ထင်အမလေးနေတာဟုတ်အဲ့ဒါနဲ့ဆိုပါလို့ तू ကကျိုးသားပန်းသားနဲ့လောက်တော့ပြည့်သွားအောင်ဆိုပါတော့3နှစ်ဈာမခိုင်းတဲ့ပုဂ္ဂိုလ်ကသတိကြီးသွားကြတဲ့သတိကြီးတဲ့ဒီအမျိုးသမီးလေးဝပန်းသမီးအတွက်3နှစ်ကျွန်ခံတာအခုပြည့်သွားပါပြီဆိုတော့သတိကြီးရတဲ့စိတ်ကောင်းနှလုံးကောင်းနဲ့ဝဘန္တမီတတယ်လည်းပေးတယ်အဲဝဘန္တမီတတယ်တော့မကောင်းတဲ့သမီးတတယ်လည်းပေးပြီးတော့မှကဲနင်တို့တငယ်ချင်းတို့ရေချိုးပြီးမှဝေးဆိုအဲ့ဒါအဝတ်ကလေးပေးလိုက်တငယ်ချင်းတို့ရေသွားချိုးရေချိုးနေတော့မှကိုတော်တစ်ပါးကလည်းသူ့မှာသင်္ကန်းကိုသခိုးခိုးသွားလို့သင်္ကန်းမရှိတော့အဲ့ဒါသူကသိရတဲ့ကိုသူအချက်အကျောက်တုံယုံပေါ့လေအဲ့ဒါခါချိုးနဲ့ပြီးပြီးတော့သိရတဲ့ဝေ့လာတာအဲ့ဒါသွားတွေ့တော့သူကလည်းဩတဲ့အရှင်မြတ်တဲ့နာမရှိလို့အခုသိရတဲ့ဒီဝိလာတနဲ့တူတယ်ဆိုတော့သူကဒီဝက်ကလည်းလွယ်လွယ်ရတယ်လား3နှစ်ကျွန်ခံမှရတာလား3နှစ်ပါဗျာ။ဩငါ့မှာအတိတ်ဘဝတုန်းကဒါနကုသိုလ်ကမရှိခဲ့တဲ့အတွက်ကြောင့်အဝဂလေးတစ်ထည့်အတွက်3နှစ်တိုင်းနဲ့ကျွန်ခံခဲ့ရသည်။ဒါတော့ငါအခုသူလိုက်မဲ့လို့ဒီမှာဒီဒါနကုသိုလ်ကြောင့်ငါကောင်းကျိုးကျမ်းတာပြင်မယ်ဒီဥက္ကငါကိုစောင့်ရှောက်ရင်ဒီတစ်ဘဝပဲစောင့်ရှောက်နိုင်မယ်ဘဝတွေမစောင့်ရှောက်နိုင်ဘူး။အဲ့တော့ငါလည်းပဲသုံးနေတဲ့နဲ့ကျွန်ခံလို့ဝိချင်လို့ဝေးရတဲ့ဟလာကိုကျွန်ခံတာဆိုတော့အကုန်လုံးတော့မလူနိုင်ဘူးတဲ့တပိုင်းပဲလူနေတယ်ကွာသုံးနေကျွန်ခံတာဆိုတော့ဟုတ်တပိုင်းတူတာတော့လဲတာမဟုတ်ဘူးဟုတ်ပြီလားခဲရခဲသိကြည့်ဆိုတော့အဲ့ဒါတပိုင်းဖြတ်ပြတော့မှအဲ့အဝတ်တင်ကတကူကနဲ့ကိုတော်ကအဲ့ဒါသွားပြတော့သူကလှူလိုက်လှူလိုက်တော့ကိုတော်ကတော်တဲ့သွားပြတော့သူ့ရဲ့သိရတဲ့ကိုဖယ်ချပြတော့မှအဲ့ဒီအဝေးကလေးဝိပြန်ထွက်လာတော့ခေါင်းကသိရဝိထာနဲ့ဒီဝိထာနဲ့တူလားပါပါတော်တော်တော်ကြီးကြီးပဲကောင်းသွားဟုတ်ပါပါဘာကြောင့်ကြီးကြီးပဲကောင်းသွားအဝတ်ကြောင့်ဒီမှာအဝတ်တောင်းမှာအခုဆိုရင်သိရတယ်ပဲသာတူမှာဟုတ်ပြီလားကြီးကြီးပဲကောင်းသွားတော့သူကဩတဲ့ဘုနဲ့ကပုံနဲ့ခုပုံနဲ့မတူတော့ခုအမြဲတမ်းကြီးကြီးသာကောင်းသွားတာဒီတစ်ပိုင်းလေးသူတလားတလောက်ကြီးကြီးသာကောင်းတယ်ဆိုလို့ရှိရင်တော့အပေါ်ပိုင်းရောအောက်ပိုင်းရောဆိုတော့သိုးပရာမရှိတော့အမြဲတမ်းကြီးကြီးသာကောင်းပါပြီအဲ့တော့ငါမဝစ်တော့ဘူးတဲ့အရှင်မြတ်ကပဲငါထူလိုက်တော့ပဲငါကခုနကအညမဲ့ဝစ်မယ်ဆိုပြီးတော့မှအဲ့ဒီနောက်တစ်ပိုင်းနဲ့ထူလိုက်တော့ထူလိုက်တော့အပေါ်ပိုင်းအပေါ်ကယုံနေအောက်တစ်ပိုင်းကဝစ်တယ်ဆိုတဲ့ခြင်းကတည်းကအဝရောအချုံရောဆိုတော့ကြီးညိုပဲပိုမကောင်းပါဘူးလားကြီးညိုပဲကောင်းသွားတာအဲ့ဒါအလူကံပုဂ္ဂိုလ်မှာယုံသိင်အင်္ဂါရူပကာယနှပ်သွားတယ်ပေါ့သဘောပြောကြီးညိုပဲကောင်းသွားတာကိုယ်မှဒီအကျိုးကပြန်မပေးဘူးလားပေးပါလားပေးပါဘူးပေးမှကို तू ကတောင်းလိုက်တဲ့စုကလည်းကြောက်ပြရအောင်ဟောအေးတပည့်တော်ဒီအရှင်မြတ်ဘုရားအာဒီအဘုဒ္ဓေနကုသိုလ်ရတဲ့ကုသိုလ်ကောင်းမှုကံကြောင့်နောက်ဖြစ်လျက်ဘဝတိုင်းဘဝတိုင်းမှာအမြဲတမ်းချောမောလတ်ပါတဲ့အမျိုးသမီးဖြစ်ပြတာတပည့်တော်ကမြင်သူတွေမူအောင်ယူအောင်လပါစေဘယ်လိုလဲသူ့မြင်တာလည်းဘူးကယူအောင်လုပ်ပါသူ့တော့ယူလာချင်လာတဲ့တော့ယူအောင်ယူအောင်သွားတယ်အဲ့ဒါသွားသူ့တောင်းမကောင်းတဲ့အတွက်ကြောင့်သူ့ဒုက္ခရောက်တာဟုတ်ပြီလားအဲ့တော့ဆိုပါတော့နောက်ဘုရားမှာကြတော့ဘာလာဖြစ်ဩမဒန်နီဆိုတာလာဖြစ်မလှဘူးလားမှန်ပါလားလာလိုက်တော့သူ့အဖေကြီးကငါသမီးကအမနာချောမောလာပါတဲ့အမျိုးသမီးတဲ့လောကဓမ္မအမျိုးသမီးတွေရဲ့ဘွယ်တူကုံတူလမ်းဆုံးကပြည်ပြာမိဖုရားရဲ့ယာတို့ကြီးတာရှိသေးလားရှိပါဘူးငါသမီးတွေတာမန်သမီးမျိုးမိဖုရားဖြစ်တဲ့သမီးဆိုတော့မင်းကြီးကိုသွားပါတော့မှအရှင်မင်းကြီးကျွန်တော်ရဲ့သမီးကိုလာတောက်ပါမိဖုရားဖြစ်
အနှင်းပါမယ်လို့သွားတော့ဟိုကမူမသေနာပတိတွေပေါ့ခဏကပုံလူပြုပုံလူညူတွေကိုလှုပ်ပေးလိုက်တို့ပြနေတဲ့အချိန်ကကြတော့ဒီလည်းကြတော့သူ့မြင်တော့မူပါစေယူပါစေဆိုမတောင်းဟောင်းလားတောင်းပါပါတောင်းတာတော့သမင်းအဲ့ခံပြီးတော့သူကသွားကြည့်တော့ဟိုကပုံလူပြုပုံညူတွေကသမင်းနေနာနာပေါ်တင်လို့တင်ဆိုင်ရတဲ့ရက်ကိုရောက်ပါသူကတောင်းထားတာကိုတောင်းပါဗျာတောင်းထားတော့ပဂရိစိတ်ကြည်လို့မှမရတော့ဘူးအဲ့တော့သူကလည်းမာနရှိတယ်ဒါသူ့စုတောင်းကြဖြစ်တယ်ဆိုတာ तू ကမသိပဲနဲ့ဒီလိုအယူတွေညာလက္ခဏာဖောင်းအောင်သုံးလိုက်ရလားဆိုတော့ကဲဟိုကတကယ်ဘင်းရဲ့ပါလေဘင်းရဲ့မုမသေနာပတိတွေဟုတ်ပြီလားအဲ့ဒါ तू ကသွားပြီးတော့ဒီအယူတွေညာငါ့စီဒီလိုလက္ခဏာဖောင်းအောင်သုံးလိုက်ရလားဆိုတော့ तू ကရှက်သွားတာဟောရှက်သွားတော့ဘင်းကြီးကိုပြန်ပြီးတော့တန်တော့တဲ့အချိန်မင်းကြီးတဲ့အယုတ်မှမင်းမိဖုရားမဖြစ်ထိုက်ဘူးတကယ်အဲ့တော့သူ့စုတောင်းကြမိဖုရားဖြစ်သေးလားဖြစ်ပါဘူးသွားမတောင်းနဲ့နော်ဒီရမဖြစ်တော့အဲ့ဒါဆိုလိုတာကတော့ဘာကြီးနပရိသတ်တွေအဝတ်လူလို့ရှိရင်တော့တူတော့အကျိုးပေးတယ်လှတယ်ဟုတ်ပါဘူးလှခြင်းအကြောင်းတရားဘာကြီးတို့ထပ်ပြောမယ်ဆိုလှခြင်းအကြောင်းတရားကစသည်တတ်တဲ့ကုသိုလ်၄မျိုးရှိတယ်ဘယ်နှမျိုးလဲ၄မျိုးပါအဲ့ဒီအဝတ်သင်္ကန်းလူလို့ရှိရင်လည်းလှတယ်စားစရာတောက်စရာလူရင်လည်းလှတယ်ဟုတ်ပြီလားဟုတ်ပါဘူးရုပ်ကြည့်ပါလားစားတဲ့ရုပ်နဲ့မစားတဲ့ရုပ်ဘယ်ရုပ်ကလှလဲမစားလို့ရှိရင်ရှုပ်သွားသမေသာလို့ဒီရှုပ်သွားမနေဘူးလားသမေသာပြီးရင်အဲ့ဒါကျုံလို့ဖြည့်ချိုးလာတာအဲ့ဒါဓာတ်ပုံရိုက်ချင်လို့ဒီသမေသာပြီးမှသွားရိုက်ပို့လာတာဟုတ်ပြီလားမတူဘူးတော့အဲ့ဒါအဝတ်လူလို့သိရင်လည်းအဲ့ဒါလှသည်အစားတောက်လို့သိရင်လည်းလှသည်တပြက်စီလဲရင်လည်းလှသည်ဟုတ်ပြီလားမှန်ပါဗျာစိတ်မဆိုးလို့သိရင်လည်းလှသည်အဲ့စိတ်မဆိုးတာပဲခဲ့တယ်တမန်ရတယ်စိတ်မခဲ့ဘူးနောက်တစ်ခါအခုလို့ပန်းလူလို့သိရင်လည်းမလှဘူးလားမှန်ပါဘန်းကဘုန်းကြီးတို့နှမျိုးရှိတယ်လာတဲ့ဘန်းယောက်ကမမွေးဘူးလာတော့မလာဘူးလားကပါအဲ့တော့လာတဲ့ဘန်းကျတော့အချင်းကိုလူတာလို့ခေါ်တယ်မလာတဲ့ဘန်းကျတော့အနတ်ကိုလူတာလို့ခေါ်တယ်ဟုတ်ပြီလားအဲ့ဒါရုပ်သိင်းသာလူကလာစေတတ်တဲ့ကုသိုလ်လို့ဒီလိုမှတ်ထားလိုက်ဒီတော့မိမိတို့ဒီစုကတောင်းတရားလူသေးလားလူပါလူပါဘူးရဲ့အလူပဲနှမျိုးရှိသွားနှမျိုးတို့ကြီးအဘယ်ပြည့်စည်ရာအဘယ်ပြည့်စည်ရာသေလူကသေလူကဒုက္ခချမ်းသာလူတည်းနည်းဒုက္ခချမ်းသာလူတည်းနည်းအဲ့ဒီအဘုဒ္ဓင်္ဂနဲ့ပတ်သက်လို့လည်းဘုန်းကြီးတို့ပြောကြတာကသင်္ကန်းအလူဆိုလို့ရှိရင်ဒီသင်္ကန်းအလူကဒုံတပအလူဟုတ်ပြီလားမှန်ပါဗျာသာသနာအောင်လံတကုံလို့ခေါ်တယ်နော်မှန်ပါသာသနာပေါ်လာမှပေါ်လာခြင်းညဘုရားပိဋကဗုဒ္ဓယဟန္တာအရှင်မြတ်တို့ဒီသင်္ကန်းမျိုးကိုဝိယုံသင်များပြီးတော့ဝတ်သုံးပါးကထွန်းမြောက်နိဗ္ဗာန်မရောက်သွားဘူးလားမှန်ပါဗျာအဲ့တော့သင်္ကန်းအလူမျိုးဆိုတာကသာသနာတွေမှာလူရတဲ့အလူမျိုးဆိုတော့တောင်းမယ်ဆိုလို့ရှိရင်တပည့်တော်တို့သည်သာသနာအောင်လံတကွဖြစ်သောဘုရားပိသေကဗုဒ္ဓအရိယပုံသူတော်ကောင်းတော်ဝိတ္တအဝိသင်္ကန်းသူရနဲ့ကုသိုလ်ကောင်းမှုကံကြောင့်ဒီလိုသင်္ကန်းမျိုးကိုဝိယုံသင်္ကန်းပြီးတော့နိဗ္ဗာန်ထုတ်ကြအမြန်ရောက်ပါလို့ဤတောင်းရင်ဒါပဲတောင်းဟုတ်ပြီလားလမ်းအောင်သွားတောင်းအောင်မလားတောင်းလမ်းအောင်တောင်းเสียမလိုဘူးเนาะအေးအတော်ကြီးအဘယ်ပြည့်စင်ရအေးပြည့်စင်ရအေးလူကအေးလူကဒုက္ခချမ်းသာလူတည်းနည်းအဘယ်ပစ္စည်းယအဘယ်ပစ္စည်းယသေသူကသေသူကဒုက္ခချမ်းသာသူတည်းနည်းဒုက္ခချမ်းသာသူတည်းနည်းအဘယ်ပစ္စည်းကိုလူတန်းလို့ဒီအတုကံပုဂ္ဂိုလ်ရဲ့ကိုချမ်းသာစိတ်ချမ်းသာကိုလူရရောက်ပါသလဲလို့အဲ့ဒါမေးတာဟုတ်ပြီလားမှန်ပါဗျာအတုကံပုဂ္ဂိုလ်ချမ်းသာလို့ဒီကိုယ်လည်းချမ်းသာတဲ့အကျိုးမပေးဘူးလားပေးပါဗျာကျောင်းဆရာလူသေးလားလူပါလူအဲ့ဒါဘာလဲမေးလို့ဒီဆိုကြည့်စင်းင်းဇာပါစင်းင်းရင်လူကရင်လူကဒုက္ခချမ်းသာလူတည်းဒီဒုက္ခချမ်းသာလူတည်းဒီသင်္ကန်းပြပါသင်္ကန်းပြပါရင်လူကရင်လူကဒုက္ခချမ်းသာလူတည်းဒီဒုက္ခချမ်းသာလူတည်းဒီသင်္ကန်းပြပါသင်္ကန်းပြပါရင်လူကရင်လူကဒုက္ခချမ်းသာလူတည်းဒီဒုက္ခချမ်းသာလူတည်းဒီရင်ကိုလူရလို့သိရင်အဲ့ဒါလူကပုဂ္ဂိုလ်ချမ်းသာဒုက္ခကိုသူရရောက်ပြီဟုတ်ပြီလားရင်ဆိုတာကအသေးဆုံးရှင်ဒီခဏဟုတ်ပြီလားအသေးဆုံးရှင်ဒီပါလေအေးခဏကိုလှုပ်လှုပ်ကြည့်ရင်အဲ့ဒါအလူကပုဂ္ဂိုလ်ကဒီခဏသိသွားရင်ခဏမသိပဲသွားတယ်နဲ့ဘယ်ရချမ်းပါအဲ့ဒါအသေးဆုံးရှင်ကခဏရှင်ပဲဟုတ်ပြီလားအာဟုစိုက်တာသိသွားတဲ့စိုက်တာကလှူတယ်မြေထားသိတယ်မြေထားကလှူတယ်ဘိုင်းတို့လေညာရှိတဲ့လေညာကလှူတယ်မတော်ကရှိတဲ့မတော်ကကလှူတယ်သို့မဟုတ်မတော်ကနဲ့ကိုယ်တိုင်လိုက်ပြတော့မောင်းပြီးတော့ပို့တယ်အဲ့ဒီအတူပါလဲဘာအတူလဲရင်းအတူတဲ့ဟုတ်ပြီလားမှန်ပါဗျာ
ရနာတော်သူကတော်ဟောတည်ရင်လူတို့စီအလူကံပုဂ္ဂိုလ်မှာကိုယ်စိတ်မြတ်ချမ်းသာတဲ့လူရာကြီးကိုလည်းချမ်းချမ်းသာသာလွယ်လွယ်ကူကူမြန်မြန်ဆန်းဆန်းမရောက်ဘူးလားအဲဒါကြောင့်အလူကံပုဂ္ဂိုလ်ရင်လူတိုင်းရဲ့ကြောင့်အလူကံပုဂ္ဂိုလ်မှာချမ်းသာဒုက္ခဖြစ်တယ်လို့အလူပိတဲ့ပုဂ္ဂိုလ်မှာလည်းချမ်းသာဒုက္ခဆိုတဲ့အကျိုးမပေးဘူးလားသိပါပါဘုရားတောင်းလို့ရှိရင်တော့မိမိတို့တကယ်တောင်းရင်တော့ဘာတောင်းရမှာလဲဆိုတော့တပည့်တော်တို့ဒီအလူကံပုဂ္ဂိုလ်ကိုယ်စိတ်မြတ်ချမ်းသာရဲ့အတွက်ရင်ကိုယ်လူတိုင်းကိုယ်တို့ကောင်းမှုကံကြောင့်တတိယတို့ဒီမဲ့ပြင်ရှိပေါ်ရင်မြန်တော်ကြီးကိုသိပြီးတော့နိဗ္ဗာန်ထုတ်ကြအမြန်ရောက်ရပါလို့ဤနိဗ္ဗာန်သိရောက်တော့ဘာရင်သိမှရောက်ပါမဲ့ပြင်ရင်သိမှရောက်ပါဟုတ်ပြီလားမှန်ပါဗျာရင်လူတန်းလို့ဒီရင်ရခြင်းဆိုတဲ့အကျိုးမပေးဘူးလားသိပါပါရင်ရခြင်းကျိုးတဲ့ပေးမှာဘယ်ရင်ရမှနိဗ္ဗာန်ရမဲ့ပြင်ရင်ရမှနိဗ္ဗာန်ရမှမဲ့ပြင်ရင်မရဘဲနဲ့နိဗ္ဗာန်ရမှာလားမရပါဘူးအဲ့တော့မေခင်ရှိပေါ်ရှင်မြတ်တော်ကြီးကိုမသိရမီအတွင်းတန်ត្រာထဲမှာနေလေလဲရင်သိရင်သင်မောရင်မိထားရင်လေးမြန်ရင်စတဲ့ရင်ဒီလက်ကမရဘူးလားရနိုင်လားမှန်ပါဗျာသူသောအကျိုးပေးတယ်ဟုတ်ပြီလားမှန်ပါဗျာအဲ့ဒါအကျိုးကြည့်တာသူသောအကျိုးပေးတယ်တဲ့ရင်လူလို့ဒီရင်ရခြင်းဆိုတဲ့အကျိုးပေးတယ်ဒါတောင်းနေကြမလို့တော့တောင်းလို့ဒီအဲ့ဒီမေခင်ရှိပေါ်ရှင်မြတ်တော်သိပြီးတော့မှနိဗ္ဗာန်တို့ကြောင့်အမြန်ရောက်ရပါလို့ဤဒါပဲတောင်းရမှာဟုတ်ပြီလားမှန်ပါဗျာအခုယောဂီတွေတရားထုတ်တယ်ဆိုတာဘာရင်စီးနေတာလဲမဲခင်ရင်ကြီးကိုစီးနေသည်အဲဒီမဲခင်ရင်ကြီးကမိမိတို့ကမျက်မှောက်ချမ်းသာလဲမပေးဘူးလားမှန်ပါဗျာဓမ္မလုံးချမ်းသာလဲမပေးဘူးလားမှန်ပါဗျာနိဗ္ဗာန်ချမ်းသာလဲမပေးဘူးလားမှန်ပါဗျာအဲတော့ချမ်းသာဒုက္ခကိုပေးတာဒီဘာရင်လဲမဲခင်ရင်ဟောအဲ့ဒါနဲ့ပတ်သက်လို့ဘုန်းကြီးတို့သာသာကလေးတစ်ခုပြောမယ်ဆိုလို့ရှိရင်ဟိုရှိတုန်းကအလောင်းတော်သင်္ခပုံနာဆိုတော့သူကအလှူဒါနအမတန်ဝါဒနာပါတယ်အမြဲလူကြီးနေတာပဲဈေးပေါင်းစာမကြပဲနဲ့လူနေတော့ကြာတော့မကုန်ဘူးလားကုန်လို့ရှိရင်ကုန်ကန်နေလာတော့သူကပဲလို့စဉ်းစားလိုက်ဆိုတော့ငါဒီလိုပဲဆက်မတော့မရှာပဲနဲ့လူနေမဲ့ရင်ကုန်ရင်အလှူပြတ်သွားရောအလှူအပြတ်တော့မခံနိုင်ဘူးဆိုတော့မှဒီနည်းကိုအဲ့ဒါဒီရှိတဲ့ပစ္စည်းကိုဆက်ပြီးတော့လှူနေငါမပြန်ပြီဆက်ပြီးတော့လှူနေငါလှူစရာပစ္စည်းသွားချအောင်လေသူစည်းပါချတာကဘာလို့ကိုချတာလှူဖို့ချတာကအလောဘနဲ့ချတာဘာနဲ့ချတာလဲအာကိုစားဖို့တောက်ဖို့ဝတ်ဖို့ချတာကလောဘနဲ့ချတာတူလားတူပါဘူးအလောဘနဲ့ချရင်ပူပန်မှုမရှိဘူးဟုတ်ပြီလားကုသိုလ်လည်းမရဘူးလားရပါပါဘုရားရှင်မှာလည်းကုသိုလ်ရတယ်လူလိုက်တော့လည်းကုသိုလ်မရဘူးလားရပါပါလောဘနဲ့ရှားတော့ရှားခြင်းနဲ့အကုသိုလ်မဖြစ်ဘူးလားဖြစ်ပါပါရှားလို့ရတော့တိမ့်ထားတော့လည်းမဖြစ်ဘူးလားဖြစ်ပါပါဤကုန်ကန့်ပြည့်စည်သွားတော့လည်းမဖြစ်ဘူးလားဖြစ်ပါပါဖြစ်တယ်မတူဘူးကုအလောင်းတော်သင်္ခဗုဒ္ဓဘာနဲ့ရှားတာလဲအလောဘနဲ့ရှားရှားလို့ရလည်းပဲသူကပူပန်မှုဖြစ်သေးလားဖြစ်ပါပါဤသူရှားတာကဘာလို့ကိုရှားတယ်လူကိုတဲ့ဟုတ်ပြီလားအဲ့ဒါနဲ့သူကိုယ်ဆိုသွားချတဲ့ချိန်ကကျတော့သူတော်ကောင်းနေဘူးသူတော်ကောင်းတွေကစောင့်ရှောက်သည်သူတော်ကောင်းကဘယ်သူကစောင့်ရှောက်အဲ့ဒါကကိုယ်သူတော်ကောင်းဖြစ်အောင်လုပ်သူတော်ကောင်းတွေအစောင့်ရှောက်ကိုမခံရဘူးလားခံရမှာလားခံရပါဘူးခင်ဗျာသူတော်ကောင်းမဟုတ်လို့သိရင်တော့အစောင့်ရှောက်ခံရမလားခံရပါဘူးဟမ်ကတော့ဘယ်ကြီးထိုးလဲခံရမလားခံရပါဘူးဘာဖြစ်လို့မခံရသူတော်ကောင်းမဟုတ်လို့ဟုတ်ပြီလားအေးအဲ့ဒါကြောင့်သူတော်ကောင်းဖြစ်လို့ဒီတော့သူတော်ကောင်းနတ်ကောင်းမှဆိုတာလည်းမရှိဘူးလားရှိပါပါဗျာသူတော်ကောင်းကိုသူတော်ကောင်းကလည်းမှနတ်ကောင်းတွေကလည်းမမှားဘူးလားမှန်ပါပါဗျာအဲ့ဒါမားကြည့်လို့မှားရလားကောင်းလို့မှားရလားမှန်ပါပါဗျာမကောင်းတဲ့လူကြတော့မှားနိုင်မလားမှန်ပါပါဗျာမှားနိုင်ဘူးမှားပါသေးသူတော်လည်းမှားမှာလားမှန်ပါပါဗျာအဲ့ဒါကြောင့်အဲ့ဒီသင်္ခဘုံနာအလောင်းတော်သင်္ခဘုံနာကကုံရောင်းကုံဝဲသွားနေတဲ့ချိန်ကကြတော့လမ်းမှာကသူတို့သင်္ဘောကြီးကတင့်ပါမြင့်မာတရကသူကံပုတ်တိမေပုဂ္ဂိုလ်တွေလည်းမပါဘူးလားအဲ့ဒီမြင့်မာတော့အလောင်းတော်ဒီကသူတော်ကောင်းတွေကမတတ်နိုင်ဘူးသူတို့ကံနဲ့သူတို့မြင့်မာတယ်အဲ့ဒီသူ့ကိုတော့ကယ်ဖို့ရသူတော်ကောင်းဖြစ်တော့အေးကယ်ပါပြီဆိုပြစ်စကဘုရားအရှင်မြတ်တဆူကဒီအလောင်းတော်သင်္ခါပုဏ္ဏကပင်လေစင်းသူကနေကြတော့မှပြစ်စကဘုရားကပင်လေကနေကုန်းမတက်တဲ့အသွင်ပေါ်နေခင်း7နာရီချိန်ဦးဝလိုက်တာအပေါ်ကလည်းကူအောက်ကလည်းကူဒီကအလောင်းတော်ကတော့ခီးလေဆောင်းလို့ဘယ်နဲ့လဲတီးလို့သွားတာဟိုကပိသကဗုဒ္ဓအရှင်မြတ်ကြီးကတော့တကိုးနဲ့ဒီလည်းမပါဘူးခဏလည်းမပါဘူးဒါတော့လူလက်ထမ်းနေဝါသနာရှိတဲ့ပုဂ္ဂိုလ်တို့ဒီအလူကံပုဂ္ဂိုလ်မှာဘာလို့လဲဆိုတာမကြည့်တတ်ဘူးလားကြည့်တတ်ပါဘူးဘုမကြီးလည်းမပါခဏလည်းမပါဘူးဆိုတော့ပူလိုက်တာအဲ့ဒါမြင်လိုက်ပြီသူနှလုံးစိတ်ပိုင်းတုံလုံးချောင်ကြကြတော့ဩအရှင်မြတ်ကြီးမှာအောက်ကလည်းပူအပေါ်ကလည်းပူပူလိုက်တာပြီးမပါခဏမပါနေသောရအရှင်မြတ်ဒီမြာမပြန်တော့ဘုရားဆိုတော့သူ့သေးနဲ့ခဏကိုမလှူလာဘူးလားလှူလာပါဘုရားအသေလားအဟောင်းလားအ
်ကောင်းပါပါဘုရားကောင်းပါတဲ့မရှိတာနဲ့စာရင်ကဒါမကောင်းလားကောင်းပါပါကောင်းပြီဟုတ်ပြီလားအသိချင်းရင်တော့အသိလိုပါအခုဒီနေရာမှာသူ့မှာလည်းအသိပါလားမပါဘူးဒါပဲပါတယ်ဒါပါလို့ဟောတဲ့ဓမ္မမလူလို့ရှိနေပိဿကဘုရားရှင်မြတ်ကြီးကတောက်ကလည်းခြီးဘူးအဘောကလည်းနေဘူးမပူဘူးလားပူပါပါအဲ့ဒါလေးချွတ်ပြတော့လှူလိုက်တော့အရှင်မြတ်ကလည်းဒါကိုသူ့ကိုချင်းမြောက်ခြင်းနဲ့အနေနဲ့အတူလာခံတာဟုတ်ပြီလားမှန်ပါပါဘုရားအဲ့ဒါသူကဘယ်နှက်ကိုလဲစီချီးကိုလဲဆောင်းပြီးတော့မှဝါတရားလောက်ကြွပြီးတော့ကောင်းမြင်ပြန်ကြွသွားရောအာဝန္တာယပိတိသောမနတာဖြစ်လိုက်ကြအဲ့ဒါနဲ့ဆိုပါတော့သူတို့ဆက်ပြီးတော့ပင်လက်ကြီးကတော့သူတို့တင်မောတွင်လို့ကမ်းမမြင်လမ်းမမြင်တဲ့အခြေအနေလဲရောက်လဲရောက်တင်မောကြီးပြက်ပြီးရောသိမောကြီးပြည့်တဲ့အချိန်ကကြတော့သူနဲ့သူ့တပည့်တွေကအာဒုတိဒီစီမှာရှိတယ်ဆိုတော့မှန်ပြီးတော့အဲ့ဒါရေထဲမှာသူတို့ကူးနေကြတာ။ဇာနဲ့ပုဂ္ဂိုလ်တွေကအမိကေဘအပိကေဘဘယကေဘကယကေဘနဲ့တခါတည်းဟောကြားထိကြ။အကောင်လုံး90လိစ္ဆာဖြစ်တော့သေးကုန်ပေါ့။သူတို့ညောင်းကအဲ့လိုကူးတော့ဘယင်းတို့ပင်လေထဲမှာရေငါပိုင်းဆိုတာကဘယ်သူလဲသူက။ဦးရှင်သူတို့ဘာလို့ပြောလဲဆိုတော့ဒီကုရှင်ကြီးရေနံပိုင်းကမဏိမေခလာနတ်သမီးဟောပြစ်တာပတ်တော့ကုရှင်ကြီးတဲ့သူတို့ဆုံးလို့ဖြစ်တယ်အမလည်းဒုက္ခလေကုရှင်ကြီးလေဒါသာလာပေးလာအတဂရမှာသေချာရှိတယ်နော်နတ်မင်းကြီးလျှောက်ကနေပြတဲ့အချိန်ကကျတော့မဏိမေခလာနတ်သမီးကိုတောင်းပေးတဲ့သင်သည်ပင်လေထဲမှာသိသိမောပြည့်တဲ့အချိန်ကကြလို့ဒီတရဏဂုံသီလရှိတဲ့ပုဂ္ဂိုလ်ဒါနသီလဘာဝနာကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေကိုသင်ကြရမယ်မရမယ်စမယ်ဆိုတော့မှပင်လေထဲမှာရေငန်ပိုင်းအဖြစ်နဲ့ဘုသူ့ကိုတောင်းပေးထားတာမနိမေခလာနတ်သမီးကိုတောင်းပေးထားတာအဲ့ဒါဥရှင်ကြီးဘုသူကထိုးထက်လိုက်တယ်အခုတော့တကယ်ကြတာဘုသူကကြတာအခုနာမည်ကြီးတော့ဘုသူကြီးနေတယ်တော်တော်ဆိုးတယ်ဘယ်လိုဘယ်လိုထိုးတယ်ဘာကောဒီတော့မှာအဲ့ဒါမင်းမိကလာနဲ့သမီးကနေပြီးတော့မှအဲ့အလောင်းတော်သင်္ခပုံနာနဲ့ပင်လေထဲမှာကူးနေတာတွေ့တော့မှသူကယရနာလေးကြီးကိုခံစင်းပြီးတော့မှအလောင်းတော်သင်္ခပုံနာယရနာလေးဘောကိုပွေပြီးတော့မှတင်လိုက်တယ်မင်းမိကလာနဲ့သမီးမမဟုတ်လားမဟုတ်ပါဘူးဥရှင်မရလားမင်းမိကလာမရလားသူတို့ကဥရှင်လက်အိုးပဲနော်အဲ့ဒါနဲ့မရိနာသမီးကဒီပေါ်မှာတင်လိုက်တော့အလောင်းတော်သင်္ခဘုံနာကနတ်သမီးကိုမေးတယ်နတ်သမီးတို့ဟိုမှာနတ်တပည့်ကိုမမြင်ဘူးလားမြင်ပါတယ်တဲ့သူ့ကိုတော့ဘာဖြစ်လို့မမလဲသူ့မှာမနိုင်တဲ့ကုသိုလ်မရှိလို့တဲ့ကဲမမြင်ဘူးလားမြင်လားမြင်ပါတယ်မလားမှားပါဘာဖြစ်လို့မမလားမနိုင်တော့တဲ့ကုသိုလ်မရှိလို့တဲ့ဒါကြောင့်တရားနာရှင်ကုသိုလ်ရှင်အားမမြင်ရှောင်ကမနေသာသည်တရားတွေနဲ့တဲ့ကုသိုလ်ရှင်ကိုမမြင်ပဲနဲ့ရှောင်နေလို့ကိုမရဘူးလေကဲဘောရင်ပြည်သားတွေလက်တွေညင်းစေခြင်းလားညင်းစေပါဗျာညင်းစေခြင်းကုသိုလ်ပြုဟုတ်ပြီလားဉာဏ်နဲ့ခြင်းကုသိုလ်ခြင်းအမြင်ချောင်းကမနေတာဒီညင်ပါနှစ်ရက်ကကုသိုလ်မဲ့ကဒိဋ္ဌိမျက်နာမရှိတာဒီအခုအလားတော်သင်္ခပုံလိုက်တပည့်ကိုမမြင်ဘူးလားမမြင်ဒီကလားမြင်ပါဗျာကဲလားကဲပါဘူးမလားမှားအဲ့တော့ဘာဖြစ်လို့လဲဆိုတော့သူ့မှာကဲနိုင်မနိုင်တော့တဲ့ကုသိုလ်မရှိလို့အဲ့တော့မှအလောင်းတော်သင်္ခဘုံနာကလည်းပါတယ်။သူလည်းပါလို့လိမ်မာလို့မလိမ်မိုင်းလို့သူတို့ပဲသိမှာနော်။သူဆွဲတယ်လို့လည်းရမှာလား။မရဘူး။အဲ့တော့မှနေပေါင်းနတ်သမီးတွေငါမှကုသိုလ်တွေအများကြီးရှိတယ်။ဘယ်ကုသိုလ်ကြောင့်ဒီယတနာလေးကြီးဖြန့်စေပြီးတော့တင်ငင်ငါ့ကိုဒီပေါ်မှတင်လာလေ။အောင်မဲတဲ့အရှင်သင်္ခဘုံနာကကျွန်ုပ်ကိုမသိဘူးမှတ်ဘူးလား။လူမသိဘူးနတ်သိတယ်ဆိုတဲ့သက္ကပုံမရှိဘူးလား။သိပါပါဗျာ။အလို့ချင်းမှသိအောင်မတတ်တဲ့ဖက်တဲ့အောင်ပါလား။သိအောင်။မတက်နဲ့မတက်နဲ့ဟုတ်ပြီလား။တဲ့ကျင်လောဘဖြစ်မှာနော်ဘာမှတဲ့နေကြမှာလူမသိဘူးနတ်တိတဲ့တကယ်မရှိဘူးလားရှိပါဘူးအရှင်သင်္ခဘုံနာကကျွန်ုပ်ကိုမသိဘူးမှလို့လားတဲ့အတင်ဒီဟောဒီလေသိမောကိုသင်္ခါနီမှာပိဋကဘုရားအရှင်မြတ်ကြီးကခီးနဲ့ဖဏတ်ကိုလူလိုက်နေမှာဟောတဲ့ဖဏတ်လူလိုက်နေကုသိုလ်ကြောင့်ဒီယတနာလေးကြီးဖန်ပြပြတော့ပွေ့တင်တာအဲဒီတော့မှသူကသိစေခြင်းလို့ပြောတာဖြစ်တော့ဘာပြောလဲဆိုတော့တပည့်တွေငါဒီပိဋကဘုရားအရှင်မြတ်ကြီးဟာဖဏတ်လူလိုက်နေကုသိုလ်ကောင်းကိုအဖို့ပါတော့သင်္ခါနာအမြပေးပါ၏တော့အမြပေးလိုက်တဲ့ကွာသာဓုသာဓုမခေါ်ဘူးလားခေါ်ပါဘူးသူလည်းဘယ်နဲ့အတူရှင်မဖြစ်သွားဘူးလားဖြစ်သွားပါဘူးအဲ့တော့မှယရနာလေးဘောပွေတင်သည်သာဓုခေါ်ရတဲ့ကျေးဇူးမကြည့်ဘူးလားဖြစ်ပါပါဘယ်နှစ်ပိဿာလေးအလူတွေပါလေသွားလို့သိရင်သာဓုခေါ်ပြန်လာလားစားပြန်လားစားပါဘူးဟုတ်ပါပြီစားပြန်တယ်ကြည့်ပါဦးဟိုကဖိဒါကစားဖို့ဖိဒါလားသာဓုခေါ်ဖို့ဖိဒါလားစားဖို့ပါဘူးခုဘာလို့ပြန်လာတာလဲစားပြန်ပါဘူး
ကောင်းတယ်စားကြောလိုက်ပေါ့ဟုတ်ပြီလားအဲ့လိုဖြစ်တာအဲ့ဒါကြောင့်မလို့ယေစုတဲ့အကျိုးဟာမကြည့်ဘူးလားကြည့်ပါရဲ့တဲ့နောက်တကားဆိုကြည့်အဘယ်ပြစ်စရာပြစ်စရာဒေသူကဒေသူကကြည့်ရမျက်စိလူသည်နီးအဘယ်ပြစ်စရာပြစ်စရာဒေသူကကြည့်ရမျက်စိလူသည်နီးအဘယ်ပြစ်စရာပြစ်စရာဒေသူကကြည့်ရမျက်စိလူသည်နီးသီစီမိပါလူရံကကြည့်ရမျက်စိလူသည်တည်သီစီမိပါလူရံကကြည့်ရမျက်စိလူသည်တည်သီစီမိပါလူရံကကြည့်ရမျက်စိလူသည်တည်အခုဝိညာဉ်ပိဿာတဲ့ခုတယောက်နဲ့တယောက်မြင်နေရတာဘာကြောင့်မြင်ရတာဟမ်မျက်စိကြောင့်မြင်ရတာကြည့်ပါဦးဒါပေမဲ့ဟောဒီကြီးတွေအကုန်လုံးမှိတ်လိုက်မြင်ရသေးလားမြင်ရပါဘာလို့မြင်မျက်စိကြောင့်ကိုကြည့်ပါဦးစီစီမိပါလူတန်းကကြည့်ရမျက်စိကြည့်ရတဲ့တရားတော်မျက်စိကြောင့်ကိုလည်းလုပ်သေးအာဘောကအတော်ချော်တာပဲဒီတော့တယောက်တရားမရအခုဒီတရားပွဲမှာတရားနဲ့တရားကိုအဲ့ဒါမြင်ရတာရှောင်းပြတိမ့်ပြတွေရှောင်းနိုင်တယ်တိမ့်နိုင်တယ်ဆိုတာဘာကြောင့်မြင်ရတာအလင်းရောင်ကြောင့်တဟားဒီမီးရောင်ကြောင့်ဟုတ်ပြီလားမှန်ပါဗျာအဲ့တော့အခုဒီမှာသက္ကံဘုရားကအခုမီးတွေလှူမထားဘူးလားလှူထားပါဗျာမီးတွေလှူထားတာအဲ့ဒီမီးတွေလှူထားတော့ယောဂီပုဂ္ဂိုလ်ကြီးမျက်စိအသုံးမကျဘူးလားကျပါဗျာအဲ့ဒီမီးတွေအကုန်လုံးမိတ်အကုန်လုံးအကန့်ဖြည့်ဘာမှသွားလို့လာလို့မရတော့ဘူးဟုတ်ပြီလားမှန်ပါဗျာအဲ့ဒါကြောင့်မီးအလှူသည်မျက်စိကိုလှူရရောက်ပြီတဲ့မျက်စိဘယ်နှလုံးလှူလဲဘယ်နှလုံးကပဲကြည့်ပါဦးနှလုံးဒီဒီမှာလူတွေနှလုံးနဲ့လာကြပါဘာ။ရှင်းလင်းမဲ့လူတွေအားလုံးရဲ့မျက်စိကိုပဲတွေ့ရမရဘူးလား။ကြပါပါ။ဒါနှလုံးကမလားဒါမျက်ပြိတ္တာမျက်လုံးအကုန်တွေ့တာပဲ။ဟုတ်ပြီလား။ဒီအလင်းရောင်မကြည့်လို့ဒီလာတဲ့များလူတွေအကုန်အကန့်တော့မရှိကုန်ဘူးလား။ကြပါပါ။ရှိကုန်မှာနော်။အဲအားလုံးအားလုံးသောပုဂ္ဂိုလ်တွေရဲ့ကိုတရားနာပြိတ္တာအားလုံးတရားဟောတဲ့ပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဝေယဝိဇ္ဇာလုပ်နေတဲ့ပုဂ္ဂိုလ်ကြီးဟုတ်ပြီလား။ပါပါပါ။အခုသူတို့မှရှိတဲ့မျက်လုံးအသုံးမကျပါဘူးလားကျပါပါဘာလို့အသုံးကျလဲအလင်းရောင်ကြောင့်နော်သိကျမ်းသာကိုးစားနဲ့တရားခေါ်နိုင်တယ်တရားနာနိုင်တယ်ဝေယဝိဇ္ဇာလုံနိုင်တယ်သွားနိုင်တယ်လာနိုင်တယ်ပြန်နိုင်တယ်ဟုတ်ပြီလားဘာအလူကြောင့်လဲလေးပါပါအေးသမီးအလူကြောင့်ဟုတ်ပြီလားအဲ့ဒါကြောင့်မလို့စီမိတယ်လို့ဒီမျက်စိကိုလူရရောက်ချင်းကြောင့်အလုကံပုဂ္ဂိုလ်ရဲ့ကြိုက်ရဲ့မျက်စိကိုလှူရမရဘူးလားကျပါပါဘုရားကြိုက်ရဲ့မျက်စိကိုလှူရရောက်တာဘာအလူလဲမီးအလူဟုတ်ပြီလားကျပါပါအဲ့တော့သူများရဲ့မျက်စိကိုငါးခေါင်းကကောင်းနေတဲ့မျက်စိဒီပင်နဲ့အလဲရောင်မရှိကောင်းသေးလားကောင်းပါပါအေးကောင်းသွားပြီဆိုတော့မျက်လုံးကောင်းအောင်လှူခြင်းညာဖြစ်လျက်ပေါ်တိုင်းပေါ်တိုင်းဒီပုဂ္ဂိုလ်ကမျက်လုံးနဲ့ပတ်သက်တဲ့ယောဂါဖြစ်ရောမလားဖြစ်ပါပါမျက်လုံးမလှတယ်လို့လည်းရှိရောမလားရှိပါပါမျက်လုံးမကောင်းတယ်လို့လည်းရှိရောမလားရှိပါပါအခုမြင်မှာဘာလို့တိုက်ရတာလဲမျက်လုံးမကောင်းလို့တက်တာအားလားဟုတ်ပြီလားအေးအဲ့တော့မျက်သမီးလိုတဲ့ပုဂ္ဂိုလ်တွေမျက်မှန်တက်တရားလို့သေးလားမျက်စိမုံနာတွေမျက်စိပြာတာတွေရှိအောင်မလားမျက်လုံးမလှတာတွေရှိအောင်မလားမရှိဘူးအဲ့တော့သမီးအလူဒီအကျိုးမကြည့်ဘူးလားကြည့်ပါရဲ့ဘိန်းတို့သာသနာတော်မှာရှင်အနုရုဒ္ဓရှင်အနုရုဒ္ဓနဲ့နာမည်ကြီးမြတ်စွာဘုရားနဲ့ညီကိုဝမ်းကွဲတော့တယ်ဟုတ်ပြီလားအဲ့ဒီအရှင်မြတ်ဒီဒိဗ္ဗဆက်ကုအဘိညာအရာမှာဧတတဲ့ဘွယ်သူရသည်သူကဒီဒိဗ္ဗစက္ခုအဘိညာဉ်ဣတိရဘွယ်တုကိုလိုခြင်းလို့ဒီစုကိုတောင်းပြီးတော့သံဃာတော်ရှင်မြတ်တွေသူကလျှောက်တဲ့အရှင်ဘုရားတို့တဲ့တပည့်တော်တောင်းတဲ့ဒိဗ္ဗစက္ခုအဘိညာဉ်ဣတိရဘွယ်တုနဲ့နိဗ္ဗာန်ဝေဆန်တဲ့ပုဂ္ဂိုလ်ဖြစ်ရပါလေတပည့်တော်တောင်းမဲ့ပါလေခင်ဗျာအဲဒီဒိဗ္ဗစက္ခုအဘိညာဉ်ဣတိရဘွယ်တုရရရာကြောင့်အထောက်ပါကောင်းမှုကဘာပါလဲခင်ဗျာပြီးတော့အားတကားတော့ဒိဗ္ဗစက္ခုအဘိညာဉ်ဣတိရဘွယ်တုအထောက်ပါကုသိုလ်စရာစီမီအလူပဲစီမီလူပဲတဲ့ဆုတောင်းဆိုတော့အားကုတကားတဲ့စီမီတွေသူလူပဲတဲ့ဆုတောင်းဘိန်းတော်မြတ်စွာဘုရားလက်ထက်ကြတော့ဒိဗ္ဗစက္ခုအဘိညာဉ်ရတဲ့ပုဂ္ဂိုလ်တွေကအမြတ်ဆုံးအသာဆုံးတို့ဒိဗ္ဗစက္ခုအဘိညာဉ်ဣတိရဘွယ်တုရသွားတယ်ဟုတ်ပြီလားမှန်ပါဗျာအဝေးကဟိုလက်ပြမှာကျတဲ့နတ်သမီးတွေကြည့်ကျင်တယ်ဆိုလှမ်းကြည့်မြင်ရတဲ့ဒိဗ္ဗစက္ခုအဘိညာဉ်နဲ့မြင်ရတာအောက်ကမြင်ရတာတွေလှမ်းပြီးတော့ကြည့်ကျင်တယ်လှမ်းပြီးတော့ကြည့်မြင်ရတဲ့ဒိဗ္ဗစက္ခုအဘိညာဉ်နဲ့မြင်ရတာဟုတ်ပြီလားမှန်ပါဗျာအခုတရားထုတ်တဲ့အချိန်ကမှတချို့တို့ယောဂီပုဂ္ဂိုလ်တွေကကိုမြင်ဒီမြင်မြင်တာတွေမပြောဘူးလားမှန်ပါဗျာအဲ့ဒါသမီးလူခဲ့တဲ့ကုသိုလ်ကြောင့်မြင်တာအဲ့ဒါကြတော့တခါမှမမြင်ဘူး။န
မမြင်တော့မယုံပါဘူးတဲ့သူတော်မြင်တယ်တို့မမြင်မယုံဘူးတဲ့သူကသတိမှမတူတဲ့ဘယ်တော့မြင်ပါလဲဟုတ်ပြီလားမှန်ပါဗျာအဲ့တော့သူမြင်လာတဲ့တို့မမြင်လို့မမှန်ဘူးလို့မလုံးနဲ့နော်မြတ်စွာဘုရားလက်ထက်တော်ကမြတ်စွာဘုရားကိုယ်တိုင်ဒီပင်နေဘောဓိပင်နေရှုပင်နေအဲ့ဒါအထက်မှာသက်ကြဝလာအနန္တမှာရှိတယ်ညတ္တဝအနန္တအကုန်လုံးမမြင်ဘူးလားမြင်ပါဗျာတရားတော်ပြည့်နေမြင်တယ်လို့ဘယ်သူမှမပြောဘူးပြောလို့ရှိမြတ်စွာဘုရားလို့မြင်တဲ့ပုဂ္ဂိုလ်မရှိတော့တရားကယုံမှမဟုတ်ဘူးနော်နောက်ကြတော့ရှင်မမောက္ကလံကိုရမြတ်ကြီးပေါ်လာတော့မမြင်ဘူးလားရှင်မပါဗျာဒါကတော့ကရှင်လက်ကဏ္ဍနဲ့ရှင်မမောက္ကလံကိုရမြတ်ကြီးကိစ္စကုတ်တော်မူကနေမျိုးတဲ့ဆုံးကကြတော့ရှင်မမောက္ကလံကပြုံးတော့ရှင်လက်ကဏ္ဍကအရှင်ဘုရားဘာကြောင့်ပြုံးလဲဆိုတော့ငါဒီနေရာမှာမမေးတဲ့မြတ်စွာဘုရားရှေ့ချက်မှာမေးတယ်ဒီနေရာမှာမေးလို့ရှိရင်ရှင်မမောက္ကလံကမြင်တယ်သူကမမြင်ဘူးဆိုတော့ပြောလို့ရှိရင်ရှင်လက်ကဏ္ဍကကြုံမလားကြုံပါဘူးသူနဲ့ငါနဲ့အတူတူဆိုတော့ तू ကမြင်တယ်ငါမမြင်ဒီကုတ်တော်ကြွားတယ်လို့လုပ်ပါအဲ့လိုဆိုသူ့မှာအကုသို့မဖြစ်ဘူးလားဖြစ်ပါရဲ့အဲ့ဒါကြောင့်မြတ်စွာဘုရားရှိချက်မှာမေးဆိုတော့မြတ်စွာဘုရားရှိချက်တော့မေးတော့မြတ်စွာဘုရားရှင်မမောက္ကလံကိုရမြတ်ကသူမြင်တဲ့ပိဋကကြီးအကြောင်းပြောတော့မြတ်စွာဘုရားကရန်တော်များဥစ္စေသားတို့ငါဘုရားရှင်ကိုရမြတ်ဒီဝိသသာဝကတန်ဃာတို့သည်မျက်စိအမြင်ရှိပေကုန်စွာငါလည်းအဲ့ဒီပိဋကကြီးကိုဩဘောဓိပင်အောက်ရှိပင်တဲ့ဘုရားရှိဖြစ်ခြင်းအကုန်လုံးမြင်နေဒါပေမဲ့ငါဘယ်သူမှမပြောဘူးတဲ့အခုမောက္ကလံသက်တည်ရလို့ငါပြောသည်ဟုတ်ပြီလားမှန်ပါဗျာအဲဒါကြောင့်မြင်တဲ့လူမှမြင်တယ်မမြင်တဲ့လူမှမမြင်ဘူးမမြင်လို့မယုံမရှိနဲ့ဟုတ်ပြီလားမှန်ပါဗျာဘာလူလို့မြင်တာလဲသမီးလူခဲ့တဲ့ပုံကိုယ်တွေမှမြင်နေအဲဒါကြောင့်သမီးတွေတဲ့ပုံကိုယ်တွေတောင်းမဲ့တောင်းလို့သိရင်တော့တပည့်တော်တို့သည်ဝိဇ္ဇာမြင်လို့ဝိဇ္ဇာဉာဏ်မျက်စိကိုရပ်ပြီးတော့မေဖို့နေကအမြန်ရောက်ပါလို့တောင်းရင်ဒါပဲတောင်းဟုတ်ပြီလားမှန်ပါဗျာဘာလို့တောင်းစရာလူသေးလားမှန်ပါဗျာဘယ်လိုဓမ္မစကြာမှာကြည့်သက္ကုံဥဒ္ဓဘာတိဉာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာလောကဥဒ္ဓဘာတိညာပညာမျက်စိရဲ့ပရိယေနော်သက္ကုံဥဒ္ဓဘာတိဉာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာလောကဥဒ္ဓဘာတိဘယ်နှမျိုးလဲ၅မျိုးဒါညာပညာမျက်စိရဲ့ပရိယေကြီးတယ်ဟုတ်ပြီလားအခုရုပ်ရုံနဲ့ရှုတာဘာဉာဏ်လဲဝိဇ္ဇာဉာဏ်ဟုတ်ပြီလားတတိတော်တို့ဒီစီစီမိတွေကိုမည်တဲ့လူတိုင်းနဲ့ကုသိုလ်ကောင်းမှုကညာဝိဇ္ဇာဉာဏ်မျက်လုံးရပြတော့မှနိဗ္ဗာန်တို့ကြအမြန်ရောက်ရပါလိမ့်တောင်းရင်ဒါပဲတောင်းဟုတ်ပြီလားမှန်ပါဘုရားတို့ဒီအဘယ်ပစ္စည်းဟာပစ္စည်းဟာပေးသူကလုံးဝအောက်တုံလူတည်းနီးအဘယ်ပစ္စည်းဟာပေးသူကလုံးဝအောက်တုံလူတည်းနီးအဘယ်ပစ္စည်းဟာပေးသူကလုံးဝအောက်တုံလူတည်းနီးလုံးဝအောက်တုံအကုန်လုံးအလုံးစုံကိုလူတယ်ဆိုတာကခဏကတော့ကလူအလူပဲနှမျိုးပြီးခဲ့တာလေ၄မျိုးပြီးခဲ့တော့အဲ့ဒီအလူ၄မျိုးလုံးကိုတခုတည်းလူရတဲ့အလူ၄မျိုးလုံးကိုလူရရောက်ပါတယ်လေဒါမေးတာနတ်သားကတော်တော်အမေးတက်တဲ့နတ်သားနော်ညာသားများအလူတခုတည်းလူလိုက်တာနဲ့ခွန်အားဗလကိုလည်းလူရရောက်အခြင်းကိုလည်းသူရရောက်ချမ်းသာဒုက္ခကိုလည်းသူရရောက်မျက်စိကိုလည်းသူရရောက်ပါသည်အလုံးစုံအကုန်လေးမျိုးလုံးသူရရောက်ပါသည်ဒါမေးတာနော်တခုတည်းနဲ့လေးမျိုးလုံးသူရရောက်ပါသည်လို့မေးတာအမေးမကောင်းလားဘုန်းကြီးတက်တဲ့မေးတာလားမေးတာမေးတာကိုသူအလုံးတော့မေးတာအောင်လှုပ်တာဘိုင်းတို့ဆိုကြည့်မမေးမမြန်ပညာကံပညာကံမေးမြန်းပညာစီမမေးမမြန်းပညာကံမေးမြန်းပညာစီသိကျင်လာလေးဆိုအလားမေးရမှာရှက်လို့ကြောက်လို့မမေးဘူးဆိုလို့ရှိရင်အခုလက်တောက်အောင်လားနောက်ဘဝကြာလို့ရှိရင်တောက်အောင်လားအဲ့ဒါပညာမတတ်တဲ့ပုဂ္ဂိုလ်ဘာဖြစ်လို့ဖြစ်တာလဲမေးရင်မမေးမမြန်းလို့အခုလက်ပညာမတတ်နောင်လက်ပညာမတတ်တဲ့ပုဂ္ဂိုလ်ဖြစ်တတ်သည်မေးတဲ့ပုဂ္ဂိုလ်ကအကူနဲ့ပညာတတ်၊နောင်နဲ့ပညာတတ်မဖြစ်ဘူးလား။ဖြစ်ပါပါဗျာ။ပညာတတ်ဖြစ်ရင်ဘာလို့ကမေးရ။ကိုယ်ပဇာဘာလို့ပို့ထားတာ။ဟုတ်ပါဘူး။အတင်းပြောထားတာမဟုတ်လား။အားရပါလေလုပ်နေကြတာ။အတင်းမဲ့ထိုင်ပြောနေတာ။အဲ့ဒါမေးရစမ်းရရေးမြန်မလားအောင်းမယ်တဲ့ဒါကြတဲ့သူတို့ပြေးကုန်။ညနေညနေကျလို့ပြတရားစစ်တဲ့ချိန်ကကျတော့ကြီးကလေးနဲ့ကြတယ်ဒါကြတဲ့ကုန်းထွက်ပြေးကုန်။ဟုတ်ပြီလား။တရားမေးဖို့ခေါ်တာတောင်းမှပဲဟိုမှာသူ့မေးဖို့မပြောပြောဖို့မရဘူးသူ့မေးဖို့တရားသာတရားစစ်မေးယောဂီအစ်စ်တွေလာလဲလာလဲဆိုတော့တခါလေယောဂီအစ်စ်တွေအဟောင်းရောင်ဆောင်တခါသွားတယ်ဟုတ်လားအဲ့ဒါဘာဖြစ်လို့လဲဟမ်
ကြောက်လို့အဲ့ဒါမကြောက်တဲ့နာသွားပြတော့မကြောက်နဲ့အခုလည်းမကြောက်နောင်လည်းမကြောက်ဖြစ်ကြရောအဲ့ဒါဆိုကဘယ်ပစ္စည်းကိုလုံးလုံးချင်းလုံးလို့လိုရာရောက်ပါတယ်ဆိုတော့ဆိုကြည့်နေတိုင်းကြရပါနေတိုင်းကြရပါအဝပါလူကလုံးစုံသူတည်းနေတိုင်းကြရပါအဝပါလူကလုံးစုံသူတည်းနေတိုင်းကြရပါအဝပါသူကလုံးစုံသူတည်းအခုခေါင်းကြီးတို့ဓာတ်မြစ်တော့တရားဟောနေတဲ့အခုဓမ္မယုံကြောင်းအဝါဒမဟုတ်ဘူးလားဟုတ်ပါဘူးအေးအဲ့ကြောင်းအဝါဒမျိုးကိုသူမဲ့သလိုရှိရင်ဒီထဲမှာဝင်ပြီးတော့နေလို့ရှိရင်တကယ်တော့ကအားမရှိတာနဲ့ဒီထဲဝင်နေအမလို့ဘူးမှာပဲအားပြည့်သွားတော့တယ်လို့မဖြစ်သွားဘူးလားဖြစ်ပါပါဘူးအေးအားပြည့်သွားတဲ့ကြောင်းအားပြည့်အောင်ဒီကြောင်းအဝါဒကမပေးဘူးလားဖြစ်ပါပါဘူးအေးဒါဒီထဲမှာဝင်နေမဲ့သလိုရှိရင်ဘယင်းတို့အသင်းလည်းမလှဘူးလားလှပါပါလှတယ်နေဘူးတဲ့မှာမိုးရတဲ့မှာနေရတယ်နဲ့တူလားတူပါဘူးတကယ်အမြဲတမ်းပဲတခါတည်းအရေးအဝါသားထဲမှာနေတဲ့ပုံကုန်နဲ့အပြင်းမှာတခါတည်းနေဘူးမချောင်မိုးရမချောင်နေတဲ့ပုံကုန်နဲ့သွားကြည့်ရုပ်သိမ်းခြင်းမကွာဘူးလားကွာပါပါအဲဒါကြောင့်ဒီထဲမှာနေလို့သိရင်အသင်းလည်းလှခြင်းကြောင့်အသင်းကိုလှူရလဲရောက်ပြီအလူကံပုံကုန်အသင်းကိုလည်းလှူရရောက်ခွန်အားပလကိုလည်းလှူရရောက်ဟုတ်ပြီလားပြန်ဒီအရေးအဝါသားထဲမှာကြောင်းထဲမှာနေရတော့ကိုယ်စိတ်နဲ့ပြမချမ်းသာဘူးလားမချမ်းသာပါဘူးနေဘူးမိုးရလေတဲ့ထဲမှာနေရတယ်နဲ့တူလားတူပါပါဘယ်လိုအလူကံပုဂ္ဂိုလ်ကိုယ်စိတ်နဲ့ပြချမ်းသာခြင်းကိုသူရရောက်ချင်းကြောင်းလဲပြီကိုယ်မှာကိုယ်စိတ်နဲ့ပြချမ်းသာတဲ့အကျိုးမပေးဘူးလားပေးပါပါအေးဒီအရေးအဝါသားကြောင်းထဲမှာနေရတာမျက်စိမကောင်းလားမကောင်းပါဘူးနေဘူးတဲ့ဆိုကလည်းမျက်စိလေးပေကလပေကလနဲ့ဖြစ်နေတယ်နော်မကောင်းပါဘူးဒီအရေးအဝါသားထဲမှာနေမယ်ဆိုလို့ရှိရင်အဲ့ဒါမျက်စိလေးကောင်းဆိုတော့အကွန်ဗလာရောဘောရင်တိတ်တတ်တဲ့အချင်းကိုကိုစိတ်မြတ်ချမ်းသာဖို့ကောမျက်စီကိုလှူရမရောက်ဘူးလားဟုတ်ပါဘူးအဲဒါကြောင့်ကြောင်းလူလို့သိရင်ဘာကိုလှူရရောက်အလုံးစုံအကုန်လှူရရောက်ဟမ်ဟုတ်ပါဘူးအေးဘောရင်တိတ်တတ်တဲ့အခုဒီဓမ္မယုံကြည်လူလို့သိရင်ဘာကိုလှူရရောက်လဲအလုံးစုံအကုန်လှူရရောက်သည်တဲ့ဟုတ်ပြီလားဟုတ်ပါဘူးဓမ္မယုံအလှူဆိုတာကအမတအကျဉ်းဥဝန္တဆရာကောင်းဘာလို့ကျဉ်းဥဝန္တဆရာကောင်းလဲဆိုတော့ဓမ္မယုံအလူကအလူကပုဂ္ဂိုလ်တဦးတည်းလားဓမ္မယုံနဲ့လူရောက်သည်မြတ်အာလုံးလားရောက်သည်မြတ်အာလုံးကိုလှူတာဟုတ်ပြီလားတစ်ချိန်တရားနာတစ်ချိန်တရားထိုင်ရင်တခါမလှူဘူးလားတစ်ချိန်တရားနာတစ်ချိန်တရားထိုင်ရင်တခါမလှူဘူးလားဒီနေ့ဘယ်နှချိန်လှူဒီပေါ့ဘယ်နှချိန်မှလည်းမသိဘူး၉ချိန်ပါ၉ချိန်ပေါ့တရားဘယ်နှချိန်ထိုင်အားထုတ်တာ၉ချိန်ဘယ်နှချိန်တရားနာ၉ချိန်ပါဒါတကြိမ်တကြိမ်သလိုသိမှာပရိသတ်ပါမလား300ကျော်300ကျော်ကြီးကမလှူပါဘူးလားလှူပါပါဘုရားအေး10ရက်ဆိုတော့ကဲနည်းလားနည်းပါပါအေးအဲ့ဒါကြောင့်မလို့အင်မတန်ကြည်မြူးတရားကောင်းတဲ့အလှူပဒီအလှူပဲတဲ့တခါတည်းအမြဲတမ်းတခါတည်းအလှူခံပုဂ္ဂိုလ်တွေကလည်းဒီဒီမောင်နဲ့လာလို့လည်းအတင်းပြောဖို့လာတာလားဟုတ်ပါဘူးဘုရားဒီပိုင်းဒီပိုင်းအကြောင်းကိုဆွေးနွေးဖို့လာတာဟုတ်ပါဘူးဘုရားဘာလို့ကိုလဲတရားကိုအာယုံယူဖို့ဟုတ်ပြီလားဟုတ်ပါဘူးဘုရားဒီရတရားတဲ့ပုဂ္ဂိုလ်ကလည်းပဲဘောကြီးတို့အတင်းပြောဖို့ပြင်မောတက်တာလားဟုတ်ပါပါဘုရားနာပရိသတ်တွေကိုတရားတော်မှာဟောပြောပြတာပြီးဖို့ဆိုတော့ဟုတ်ပြီလားဟုတ်ပါပါဘုရားအလုံးအင်မတန်ကြည်နူးွယ်ကောင်းတာနော်အလုံးစုံနဲ့အကုန်သူရရောက်တဲ့အမြတ်ဆုံးဖြစ်တဲ့တရားအလူကြီးကိုလည်းအလူခံရမဖြစ်သွားဘူးလားဖြစ်သွားပါဘုရားဖြစ်သွားပြီအလူပဲနှမျိုးနာမယောနောက်တခါဆိုကြည့်အဘယ်ပြည့်စည်ရာအဘယ်ပြည့်စည်ရာသေလူကသေလူကအမတနိဗ္ဗာန်သူသည်နိအမတနိဗ္ဗာန်သူသည်နိအဘယ်ပြည့်စည်ရာအဘယ်ပြည့်စည်ရာသေလူကသေလူကအမတနိဗ္ဗာန်သူသည်နိအမတနိဗ္ဗာန်သူသည်နိအဘယ်ပြည့်စည်ရာအဘယ်ပြည့်စည်ရာသေလူကသေလူကအမတနိဗ္ဗာန်သူသည်နိအမတနိဗ္ဗာန်သူသည်နိဘိနိပရိသတ်နိဘဂဝါသုံးနှံဆုံးနဲ့မေဖို့နိဗ္ဗာန်အမြန်ရောက်ပါလို့ဤသုမတောင်းလားဟုတ်ပါပါဘုရားအာဟုကုသိုလ်ဒီကုသိုလ်လုပ်ပြီးတဲ့နိဗ္ဗာန်အမြန်ရောက်ပါလို့သုမတောင်းလားဟုတ်ပါပါဘုရားမရသေးဘူးလားမရပါဘူးဘာလို့မရလဲတောင်းလိုက်တာသူတို့ကုသိုလ်ကောင်းမှုပြုတတ်ပြုတယ်သုတောင်းတာဟုတ်ပါလားဟုတ်ပါပါအေးအဘယ်ဒီစီကိုလို့လို့စီအမတနိဗ္ဗာန်ကိုလူရရောက်ပါတယ်ဆိုတော့ဆိုကြည့်တရားဓမ္မတရားဟောပြတာဟောပြအမတနိဗ္ဗာန်လူသတိဘုရားဓမ္မဟောပြတာအမတနိဗ္ဗာန်လူသတိဘုရားဓမ္မဟောပြတာအမတ
တနိဗ္ဗာန်သူတည်းနိဗ္ဗာန်သူတည်းဘာရင်ရောဟာဒီသခန်းပွဲကြီးအခုမကျင်းပါဘူးလားမှန်ပါဘူးအဲ့ဒါကြိတ်ရှိသွားအဲ့ဒါကြိတ်ရှိသွားပြီတဲ့ဟုတ်ပြီလားဒီတရားသခန်းပွဲကြီးကိုဖြစ်ညာအောင်ဆိုတော့မှဩဒရသဲတဲ့ဝင်ပမာဟုတ်ပြီလားအခုဝေယဝဇ္ဇလုပ်တဲ့ပုဂ္ဂိုလ်တွေဘာဖြစ်ရေးအတွက်လုပ်တာလဲဘုရားသခန်းပွဲကြီးဖြစ်မြောက်ရေးအတွေ့ဟုတ်ပြီလားမှန်ပါဘူးလူတွေတန်းတဲ့ပုဂ္ဂိုလ်တွေကလည်းဘာအတွက်ကြည်မှန်းတာလဲဆိုတရားစကားကြီးပြင်းမြောက်ဖို့အတွေ့ဟုတ်ပြီလားမှန်ပါဗျာအဲဒါလိုဘုန်းကြီးတို့တရားစကားပြင်းမြောက်အောင်ရည်ရွယ်ပြီးတော့မှဘုန်းကြီးတို့ဆောင်ကျင်းတဲ့ပုဂ္ဂိုလ်မှန်တယ်မြတ်ဒီကဲတရားစကားပြင်းမြောက်ရင်ဒီပရိသတ်တွေဘာနာရမှာလဲတရားနာရတရားတွေအတူမခံရဘူးလားမှန်ပါတရားနာတယ်ဆိုတော့ဘာလုပ်နေတာလဲတရားအတူခံနေတာဟုတ်ပြီလားမှန်ပါဗျာတရားနာတာကအတူခံတာဟုတ်ပြီလားတရားဟောပြနေတာကအတူပေးတာဟုတ်ပါပါဗျာတရားဟောပြတာကဘာအလှူပေးတာလဲတရားအလှူပေးတာဟုတ်ပြီလားတရားနာတာကဘာအလှူခံတာလဲတရားအလှူနဲ့ပစ္စည်းအလှူပဲအလှူခံရင်ဒါတော့သိဟုတ်ပုံမပေါ်ဘူးအဲ့ဒါညကြလို့ပြင်တရားကိုခြေလက်မှာတစ်စောင်းတစ်စောင်းဖြူမေးတရားကိုပြီးရင်လေဟုတ်ပြီလားအဲ့လိုဆိုလို့ဒီပြိဿတ်တဲ့နှစ်ပြားလုံးရမလားဟုတ်လားသဘာအတုခံနေတော့ပစ္စည်းအလူဟုတ်ပြီလားအေးပစ္စည်းအလူနဲ့တရားအလူဘယ်အလူကိုအလူခံနေတာလဲကပြောလေယောဂီပစ္စည်းအလူကိုသွားပြတော့မဲ့ကြတယ်အဲ့ဒီပစ္စည်းအလူကအတုခံပုဂ္ဂိုလ်ကနတ်ရွာနိဗ္ဗာန်ပို့မှာလားမပို့ဘူးဟုတ်ပြီလားပစ္စည်းအလူကိုအလူခံလို့အဲ့ဒီပစ္စည်းအလူခံတဲ့ပုဂ္ဂိုလ်ဒီနတ်ရွာနိဗ္ဗာန်မရောက်ရောက်လားတရားအလူကိုအလူခံလို့ဒီနတ်ရွာလည်းမရောက်နိုင်ဘူးလားရောက်နိုင်ပါဘူးနိဗ္ဗာန်လည်းမရောက်နိုင်ဘူးလားအတုသဖြင့်နိဗ္ဗာန်ကိုတရားအလူမခံရဘဲနဲ့ဘယ်လည်းရောက်နိုင်ဘူးဘုရားရဲ့ပိဿကဗုဒ္ဓရဲ့နှစ်ဆူရှိတယ်ဘုရားနဲ့ပိဿကဗုဒ္ဓနှစ်ဆူမှတပါကျန်တဲ့ပုဂ္ဂိုလ်မှန်တယ်ရကိုသာဝကလို့ခေါ်တယ်ဘာလို့ခေါ်တာလဲအဲဒီသာဝကသည်တရားအ ਨੇ စုံတစ်သုတ်တစ်ဘုတ်လောက်မှမနာရဘဲနဲ့ဘယ်လိုနည်းနဲ့မှမဲ့ဖို့နိဗ္ဗာန်မရောက်နိုင်ကျင့်ကြံတော့ကျင့်အထုတ်ကျင့်တော့အထုတ်တရားသာမနာရလို့တော့နိဗ္ဗာန်ရမှာလားမရပါဘူးဗျာအဲပြောမယ်ဆိုတရားနာတယ်ဆိုတာအဲ့ဒါဘာလို့လဲတရားအတုခံတာဟုတ်ပြီလားမှန်ပါဗျာအဲ့ဒီတရားမှာအတုမခံရဘူးဆိုလို့ဒီသာဝကတိမေဖို့နိဗ္ဗာန်ရမလားမရပါဘူးတကြောကအထုတ်ကျင့်ပြီးရောတဲ့နားစရာမလိုဘူးတဲ့ကရမလားမရပါဘူးသောတပန်ပုဂ္ဂိုလ်ရဲ့အင်္ဂါ၄ပါးရှိတယ်သောတပန်ဖြစ်ခြင်းသောတပန်ပုဂ္ဂိုလ်ဖြစ်ကြောင်းအင်္ဂါပဲ၄ပါး၄ပါးကဘာလဲတိဏ္ဍပကသဗ္ဗုဒိတုပ္ပနိတေယသူတော်ကောင်းအမိရှိရမည်တိဏ္ဍပကဘာအမိလဲနိဏ္ဍပကသူတော်ကောင်းဌာနသူတော်ကောင်းတရားကိုနာရမည်ဘာနာရမှာလဲသူတော်ကောင်းတရားနာမယ်ဆိုတဲ့အင်္ဂါမပါဘူးလားပါနေတာအာနေခြင်းကြောင့်သူတော်ကောင်းအမိရှိခြင်းတလို့ရှိသူတော်ကောင်းထံကသူတော်ကောင်းတရားမနာရရင်ကဲနိဗ္ဗာန်ရမလားမရဘူးကဲဒီမှာအဲ့ဒီသတ္တူရိတပနိတရားသူတော်ကောင်းအမိရခြင်းသတ္တမသဝနာသူတော်ကောင်းတရားနာခြင်းဆိုတာကအပြင်းအင်္ဂါလို့ခေါ်တယ်။အင်္ဂါလေအပြင်းအင်္ဂါကဘယ်နှစ်ပါးနှစ်ပါးနောက်တစ်ခါအတွင်းအင်္ဂါကယောနိတော်မနိတိကာရနှလုံးသွင်းမှန်ရှိရမည်။ဒါရှိရနှလုံးသွင်းကောင်းရင်လို့ရှိရင်ဘုန်းကြီးတို့အကုန်လုံးတရားကောင်းဖြစ်သွားတယ်ဟုတ်ပြီလားမှန်ပါပါဘူးနှလုံးသွင်းမှလည်းကြည့်ရမယ်တော့တကားလောကုတ္တရာမေဖို့နိဗ္ဗာန်အတရောသွားလဲအထုရမေအထုတဲ့အထုတဲ့ပဲမေဖို့နိဗ္ဗာန်အမလျော်ပဲနဲ့အထုခြင်းနဲ့မေဖို့နိဗ္ဗာန်ရမလားမရပါဘူးအတွင်းအင်္ဂါကနှစ်ပါးအတွင်းအင်္ဂါပဲနှစ်ပါးလေမှန်ပါပါအတွင်းအင်္ဂါနှစ်ပါးကယောနိတော်မနိတိကာတာနှလုံးသွင်းကောင်းရှိခြင်းဓမ္မနုဓမ္မပရိပတ်ဒီလောကုတ္တရာတရား၉ပါးအတရောသွားခြင်းချင်းမရှိဘူးလားရှိပါပါရှိတယ်အဲ့ဒီအပြင်းအင်္ဂါမှာဓမ္မသဝနာတရားနာမှုသည်အရေးကြီးသည်ဟုတ်ပြီလားမှန်ပါပါအတွင်းအင်္ဂါမှာနှလုံးသွင်းမှန်မှုသည်အရေးကြီးသည်ဒီတော့ဒီအင်္ဂါ၄ပါးနဲ့မပြည့်စုံနဲ့မဲ့ဖို့နိဗ္ဗာန်ရမလားမရပါဘူးရဘူးတဲ့ကြည့်မြင်သလောက်ချင်းတရားသာမနာရမဲ့ဖို့နိဗ္ဗာန်မရဟုတ်ပြီလားမှန်ပါပါအဲ့ဒီကြောင့်ဘုန်းကြီးတို့ဒီသခါဘောကြီးမှတယ်ဆိုအဓိကအပြည့်ဘာအတူပေးတာလဲမေးရင်တရားအတူပေးတာအဲ့ဒါဘောဝန်တာစရာကောင်းတယ်ဆိုငါတို့ဒီဥဒ္ဒေကျသဲတဲ့ဘွဲ့နဲ့ဒီတရားစကားကြီးဖြစ်မြအောင်ငါတို့ဝိုင်းပြီးတော့ဆောင်ရွက်ချင်းပြီးငါတို့ဒီတရားတော်ပိဿတွေကိုတရားအလူပေးခြင်းပဲဆိုဝန်တာဟုတ်ပြီလားဒီလူကဘဝတိုင်းဘဝတိုင်းပေးနိုင်လားပေးနိုင်ပါဘူးမပေးနိုင်ဘဝမတွက်နဲ့ကဘာတိုင်းတောင်ပေးနိုင်လားပေးနိုင်ပါဘူးဘယ်လိုဂေါရမဘုရားကျောင်းဗုဒ္ဓမြတ်ကြီးပါရမီ7ပါးအပြား30ဖြစ်ခြင်းနဲ့ပကဘာက
ခုကဘာတသိန်းကဘာဘာမလို့တသိန်းပါအဲ့ဒီကဘာတသိန်းမှာမဘုရားပွင့်တဲ့ကဘာက72ကဘာပဲရှိသည်အဲ့ဒီ72ကဘာမှာသာတရားအတူပေးလို့ရမယ်ကျန်တဲ့ကဘာပေါင်း9988ကဘာတရားအတူပေးလို့ရတာဘုရားအဲ့ဒီကျန်တဲ့ကဘာပေါင်း9988ကဘာမှာဒီနေ့အတူတွေလုံးလို့မရဘူးလားတရားအတူလို့လို့ရတယ်ဘုရားမရဘူးအဲ့တော့တရားအတူကလှူရခဲတဲ့အတူဟုတ်ပြီလားမှန်ပါဗျာအဲ့ဒါကြောင့်ဝိညာဉ်ပိဿတိကဆွဲပြောလို့ရှိရင်အခုမိအလူတွေလည်းပဲတရားအတူဖြစ်အောင်အထောက်အပံ့ပဲမဖြစ်ဘူးလားဖြစ်ပါပြီအဲ့ဒါကြောင့်မို့လို့နတ်သားမေးတာအမေးပဲနဲ့ချက်ဆောက်ချီတခုနဲ့တခုအကျိုးချင်းပြူလားပြူပါဘူးအေးတပည့်တော်တို့ဒီတရားအတူကိုပြလို့ရတဲ့ကုသိုလ်ကောင်းမှုကကြောင့်တပည့်တော်တို့ကိုယ်တိုင်လည်းပဲဒီတရားတွေကိုအတူခံသောအဖြစ်ဟုတ်ပြီလားဒီတရားတွေကိုသိပြီတဲ့ခြင်းကတော့မေဖို့နိဗ္ဗာန်ရောက်ရပါလို့ဤအလေးတပည့်တော်တို့ဟောပြောပြတာတဲ့ဒီတရားဝေကျင်းပါလို့တရားကိုနာကြအားထုတ်တဲ့ပုဂ္ဂိုလ်တွေမှလည်းပဲတရားတပည့်များကြအားထုတ်ရတဲ့ဖြင့်မေဖို့နိဗ္ဗာန်ရောက်ကြပါစေလို့ဒီလိုနှလုံးသွင်းလူအမတအကျိုးမကြည့်ဘူးလားကြည့်ပါပါဘုရားတရားအလိုတဲ့အကျိုးကြည့်တဲ့အလိုဆိုတာတခြားမရှိတော့ဘူးနော်အဲ့ဒါတော့ဝိညာဉ်နာမအစင်သေးလို့ရှိရင်ဟောမယ်တရားအလိုတဲ့အကျိုးကြည့်တဲ့အလိုဆိုတာမရှိတော့ဘူးတဲ့အဲ့ဒါကြောင့်ငါတို့အမြတ်ဆုံးဖြစ်တဲ့တရားအတူကြီးကိုဘုန်းကြီးတို့ဒီမှာပြောမယ်ဆိုလို့ရှိရင်10ချိန်တိုင်းနဲ့လူရတဲ့ပုံစံတွေကမပါဘူးလားအာတချို့9ချိန်တချို့ဆိုလို့ရှိရင်ဟလာ7ချိန်တချို့9ချိန်အာတချို့ကြတော့6ချိန်တချို့ကြတော့5ချိန်တချို့ကြတော့4ချိန်တချို့ကြတော့3ချိန်တချို့2ချိန်တချို့2ချိန်ကအသီးသီးမပါဘူးလားပါပါဘူးဒါပဲဖြစ်2ချိန်ရဲ့အကျိုးသေးပြီနဲ့မနည်းဘူးဆိုတော့10ချိန်ဆိုတာသိုးဝေရရှိအောင်မလားအကျိုးကြီးတယ်ဒါကြောင့်အလူ6မျိုးအကျိုးပေးဟုတ်ပြီလားအဲ့လိုအကျိုးကိုတိပြီးတော့လူရတဲ့အတူပေါ်ပြတော့အကျိုးကြည့်သည်ကံကံရဲ့အကျိုးကိုသိပြီးတော့နားလည်တော့သူရဲ့အလူကိုခေါ်တယ်နော်မှန်ပါဗျာအခုအလူကြောင့်မျိုးနဲ့ပတ်သက်ဒီထဲမှာအများဆုံးဖြစ်တဲ့အလူတွေအခုနတ်သားမေးလို့ဖြေပြီးသွားပြီနော်မှန်ပါအဲ့ကြောင့်မိမိတို့ဒီအာယံဝန်သာပိတိသောမနတာဖြစ်ပေတော့မလူပါသေးတဲ့အလူတွေလည်းဆက်ပြီးတော့ထူနိုင်လို့လူပိသားအလူကအာယံဝန်သာပိတိသောမနတာဖြစ်ပေတော့ဆက်ပြီးတော့လူနိုင်ကြပါစေကုန်သောလို့ဆိုတောင်းရင်းနဲ့ဘုန်းကြီးတို့ဤကုန်ချုပ်ကြစို့ပါရိယပိတိယဟောတိရဏောပုံညမင်္ဂလံသုမနေပတန်နေအတ္တမနေပင်စီတံပௌညသိနာသဘာကင်းစဒရာမသဗ္ဗပါဏိနံတမန်တပန်ဓုတိသဗ္ဗေမဟိယံဓာတုသကိတိသုမနေပௌဝစေနာမေလွန်သာဝံမြောက်ကြကုန်နိပတန်နေမௌဇသရေနာမေသတ္တာရှင်သောလုံချင်ညိုကြကုန်နိအတ္တမနေကရသရေနာမေလွန်သောအာယစိတ်တန်းကြဖြစ်ကြကုန်နိနောအမိမိယသာတိပါရမီယေကျူးဇာနိတုသရောစေကုသိုလ်ခြင်းအကျော်နောက်တော်သည်ပင်စီတံစေရနာသုံးတံသစ္စာကျင့်လူစည်းပွားများအထွန်းခဲ့သည်များသောဣရံပုညမင်္ဂလဤဒါနသီလသတ္ထဝိပဒနာဟုသောကုသိုလ်မင်္ဂလာကောင်းမှုအစုစုသည်ဘာရိယတိတ္တလည်းခန္ဓာစဉ်ကိုမြိုင်းရှိစုခုတော်ပွင့်ရင်သာကိုယ်စီကောင်ကတောင်းနိုင်မှဖြစ်ပေသောသမ္မာသဗ္ဗတိမိစ္ဆေကဘောဓိတဝကဘောဓိဖြစ်စွာသောမညာလေးပါအတိဒီသောဘောဓိညာများ၏ဒေသောမချွတ်ရအောင်ကျေးဇူးဆောင်သာအကောင်းလေးသည်အာကြီးသောထောက်ပံသည်ပါတုမြေလက်ခဏင်းမြောက်ပြီးကဲသို့မလို့ပုံမှန်ဧကစေနေဖြစ်ပါစေတည်းဤမသာပုံညာသာဒေရနာသုံးလက်ထက်သာရှင်သူသည်ပွားများထွားခဲ့သည်များသောဤဒါနသီလသဗ္ဗဓိကသနာဥစ္စာသောကုသိုလ်မင်္ဂလာကောင်းမှုအစုစု၏ဘာကင်းသတ္တိဟုခေါ်ရကုသိုလ်ကောင်းမြေဖို့ဘာကကိုလေသဗ္ဗတဏိနမိဘဆရာသမားအစတရေဘုံတော်ပန်းနဲ့ထင်ရှားဖြစ်ကုန်ခတ်သိုံးသုံးလုံးသောဘုံတော်လူနာပြပါသတ္တဝအနန္တမန္တမြတ်တို့အားတရားမတရာမြတ်ထံလူတော်ပြေပေးလိုက်ပါကုန်၏။ဘာတရာမမြအမြအမြဝေပေးလိုက်ပါကုန်၏။ဒေသမိမိဘဆရာသမားသာတရေဘုံတော်မ၌ထင်ရှားဖြစ်ကုန်။ထိုကတိဟုသောလုံးစုံသောလူနာပြမသတ္တဝအနန္တမံသမျှတို့သည်အမိမိမြတ်သာတိပါရမီယေကျူးသာလိတုသရောစဉ်ကုသိုလ်ခြင်းအကျော်နောက်တော်နှင့်တမန်အမိမြလဘန်လူရကြသည်ဖြစ်ကြပါစေကုန်၏။